Hello, Mangalaba. Dini beta ye tutiani bono beta seven beta ye tutiani pabame. Tutiani ma pio ya bejono pramani abashiro soro. So point is she, point any position beta of pione. Position beta any bit of segment beta of pione. Have no? A segment beta be or magnitude on me. Hello, magnitude on me. Magnitude on me soro. Sorry, I didn't really be a call about me. Okay. When I get a halio pian job, me. Nalino. Yeah, B. Ini asas saya cuma biar kita balik sudah asas saja nga tu gak point lah me. Point ni biar utuh le so point ni biar cuma gak possession beta utuh le. Biar SITI one possession beta utuh me. Possession beta kan ni biar mah biar set utuh le sudah cuma gak segment beta utuh me. SEGMENT segment beta utuh me. Segment beta kan ni biar set utuh le sudah cuma gak modulus utuh le. MODULUS modulus. Aku ini modulus kan ni berusaha dua meles so modulus ko jangan ni pian piau bang, tapi cuma modulus ko memiu thene. Modulus ko ni pian piau ini tu kan soja baru point sheet. Kalau point A sore emak ka 2,1, B sore emak ka minus 2, minus 2 bo, minus 2, minus 2. Ai kama tu ya position beta ulu jeneka. One dwe me, one dwe me, nyata me, thang ye me. Alo O beta di 2,1. Nanaka OB beta ulu jeno one dwe de nyata de thang ye de minus 2, minus 2. OB B segment beta, AB beta soja baso. AB beta ulu jen nau thea shi o no kweto me, kweto lai de ka nau thea OB de ka OA o no. OB dega OA no. OB dega OA no like the virus so OB ga minus 2, minus 2. Minus 2,21. Aí ka ba so minus 2, minus 2 ga minus 4. Minus 2, minus 1 ga minus 3. Modulus. Modulus of AB beta lo chene. Modulus of AB beta lo chene jono ro ga ba lo dong so modulus of square root of minus 4 na tat de me be minus 3 nata upon nata out nata pound be rusha bo no upon nata minus 4 nata out nata so minus 3 nata alo upon nata out nata pound be rusha ala so yin rusha လိုက်တော့ကြတော့14အနှုတ်4နataက16ပေါင်း9 25ဖြစ်တယ်အဲ့ဒါဆိုရင်ညီမချင်း modulus of root 25 is equal to ကျွန်တော်တို့5ရတယ်ဟုတ်ပြီနော်အဲ့ဒါ5ဒီပါဒီနားလေးမှာရေးလိုက်ရင်အဖြေက5ပေါ့အဲ့ဒါကျွန်တော်တို့ကပါရတော့ဆိုတော့ဒါသူ့ရဲ့ပမာဏဟုတ်ပြီပမာဏရပြီးရင်ဘယ်ကိုဆက်သွားမလဲဆိုတော့ကျွန်တော်တို့က unit vector ကိုသွားမယ်ဒါကျွန်တော်တို့ရဲ့ခီးလန်းဆုံးဖြစ်ပါတယ် unit vector ကိုလိုချင်ရင်ဘာလို့ဆို unit vector ဆိုရင် unit vector ကိုလိုချင်ရင်သူကသူ့ရဲ့မူလ vector ကိုတည်မယ်မူလ segment vector ကိုတည်မယ်သူ့ရဲ့ modulus နဲ့စားမယ်အဲ့ဒီမှာဆရာတို့ကဘယ်လိုလုပ်ရင်ကောင်းလဲဆိုသူ့ကိုကျွန်တော်တို့က1 by modulus of AB beta modulus of AB beta ကိုဘာနဲ့မြောက်မလဲဆိုတော့ into AB beta နဲ့မြောက်တာဒီတိုင်းလေးကပိုကောင်းတယ်။ညာတော့အပြင် test မှာတော့ဒီတိုင်းရေးတယ်ဒါပေမဲ့ကျွန်တော်တို့ကဒီတိုင်းလေးခွဲထုတ်လိုက်ရင်လည်းရတယ်။အဲ့တော့ဘာရတော့ဆိုတော့ modulus of AB က 5 ဖြစ်တဲ့အတွက်1 by 5 into AB beta ကခုနရှာပြီးသား minus 4 minus 3အဲ့ဒီတိုင်းလေးထိုင်းလေရတဲ့ဝင်စားရင်လည်းဖြစ်တယ်
ဝင်စားရင်တော့ -4/5 ရယ် -3/5 ရယ်ဆိုပြီးရပါ Okay ဒါဒီကျွန်တော်က unit vector ဖြစ်ပါ unit vector တ unit စာလေးဒီ unit စာလေးကိုကျွန်တော်ကရှာတယ်ဟုတ်ပြီအဲ့တော့ကျွန်တော်က modular ရှာတာ unit vector ရှာတာဟုတ်ပြီနော်အဲ့ဒါကကျွန်တော်ဒီမှာအဆင့်4ဆင့်ရှိတယ် point ပေးတယ် position vector ကိုပြောင်းဘယ်လိုပြောင်းလဲ O နဲ့တွဲမျှတက်ထောင်ရေးမယ်ဒီကနေပြီးတော့ point ကနေပြီးတော့ position vector ကိုသွားရင်O နဲ့တွဲမယ်ပြီးရင်မျှတက်မယ်ထောင်ရေးတယ်ဆိုတာက column vector လို့ခေါ်တာပါအဲ့တော့ထောင်ရေးမယ်ဟုတ်ပြီအဲ့ဒါကနေပြီး segment ကိုသွားကျင်တယ် segment သွားရင် AB vector ရှိတယ်သူ့ကိုကျွန်တော်ခွဲထုတ်တယ်လို့ခေါ်ပါမယ်နားလည်အောင်လို့ A နဲ့ B နဲ့ကိုခွဲထုတ်လိုက်တဲ့အခါနောက်ထပ်ကရှေ့ကိုနှုတ်ပါတယ်အဲ့တော့သူ့ကိုမှတ်တဲ့အခါနောက်ထပ်ကရှေ့ကိုနှုတ်ပြီး modulus ကြရင်ဘာဖြစ်တော့ဆိုတော့သူကြရင်နှစ်ထပ်တင်ပေါင်း root ရှာ modulus ကြလို့ရှိရင်နှစ်ထပ်တင်မယ်တစ်ခုစီကိုနှစ်ထပ်တင်မယ်ပြီးရင်ပေါင်းမယ်ပြီးရင် root ရှာမယ်ဟုတ်ပြီနောက်ဆုံးကကြတော့ဘာလို့ဆိုတော့နောက်ဆုံးကကြတော့သူ့ကိုကျွန်တော်တို့ကတွက်တဲ့အခါ unit vector လိုချင်ရင်မူလ vector ကိုတီးဘာနဲ့စားမှာတော့ဆိုတော့ modulus နဲ့စားပေါ့ modulus ဒါဒီကျွန်တော်တို့ရဲ့အတူပေါက်ဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ဆရာကဘယ်ကနေလာမှာတော့ဆိုတော့အမှတ်တွေကနေလာမှာဟုတ်ပြီနော်အမှတ်ကတော့နှစ်ခုရှိမှာပေါ့အမှတ်များပေါ့အမှတ်ကနေဘယ်ကိုသွားတော့ position vector ကနေပြီးတော့ segment vector ပြီးတော့ modulus ပြီးရင်ကျွန်တော်တို့ကဘာလို့ဆိုတော့ unit vector ကိုသွားတယ်ဟုတ်ပြီဒီအောက်ကအနီရောင်နဲ့ရေးထားတာလေးရအောင် screenshot ရိုက်ထားပါတတဲ့လင်းဒီဟာလေး screenshot ရိုက်ထားပါအဓိကချက်ကအောက်ကအနီပဲအပေါ်က example ပေးတာဟုတ်ပြီ unit vector ရှာပြီးတော့မှကျွန်တော်တို့ကတွက်တယ်ဘာဖြစ်လို့ unit vector ရှာရတာတော့ဟုတ်ပြီနော် screenshot ရိုက်တာနော်ဒါကြပြီးရင်အပေါ်ကစာတွေထက်အနီရောင်လေးကတော့ကျွန်တော်တို့ရဲ့ key ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ unit vector ဘာလို့ရှာတာတော့နည်းနည်းပြောရအောင် UNIT unique vector unit vector ဆိုတာကဘာလို့ဆိုတော့ပမာဏ t unit ရှိသော vector ကိုခေါ်တယ်ဟုတ်ပြီနော်ပမာဏ t unit ရှိသော vector ကိုကျွန်တော်တို့က unit vector လို့ခေါ်တယ်ဟုတ်ပြီသူ့ကိုပြောဖို့ရအတွက်ကျွန်တော်တို့က example တွေနဲ့ပြောအောင်ဟုတ်ပြီနော်သူ့ကိုနားလည်ဖို့ရအတွက် example နဲ့ပြောအောင်ဥပမာကားတစ်စီးဟာမိုင်300ကို300မိုင်ကို6နာရီမောင်းရတယ်မိုင်300ကို6နာရီမောင်းရတယ်အဲ့ဒါဆိုရင်သူဟာအချိန်1 unit မှာ1နာရီမှာဘယ်လောက်မောင်းတယ်လဲသိချင်တယ်ဟုတ်ပြီနော်တနည်းအားဖြင့်အချိန်1နာရီမှာဘယ်လောက်မောင်းတယ်လဲသိချင်ရင်စုစုပေါင်းအကွာအဝေးမိုင်ကိုတီးသူမောင်းခဲ့တဲ့6နာရီနဲ့စားမယ်အဲ့တော့မိုင်300ကို6နာရီကြာရင်1နာရီမှာဘယ်လောက်လဲသိချင်ရင်အကွာအဝေးကိုတီးချိန်နဲ့စားအဲ့ဒီကမှဘယ်လောက်ရတော့ဆိုတော့1နာရီကိုမိုင်50မောင်းတယ်လို့ရပါတယ်မိုင်50မောင်းတယ်အဲ့ဒါဒီအချိန် t unit အတွက်တွက်တာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကအချိန်ကို unit ကိုနာရီနဲ့ဒါပြီနော် minute နဲ့တွက်ဒါဆိုရင် minute ပေါ့အခုကတော့နာရီနဲ့တွက်တဲ့အတွက်မိုင်300ကို6နာရီတနာရီဘယ်လောက်ကြာမလဲတနာရီဒီဒါ t unit စာလို့မှတ်ရပါမယ်အဲ့ဒီခါမှာမိုင်50ဟုတ်ပြီအဲ့တော့ကျွန်တော်တို့ကအချိန်9နာရီကြာခြင်းနဲ့အချိန်9နာရီဆိုရင်ဒီဘယ်လောက်ရောက်မလဲဒီအဲ့ဒီ t unit စာလေးကို9နဲ့ပြန်မြောက်ပါတယ်အဲ့ဒီခါမှာ250မိုင်ရောက်တယ်လို့ပြောလို့ရတယ်အဲ့တော့အချိန်12နာရီကြာမယ်အချိန်12နာရီမှာဘယ်ကွာဝေးကိုဒီချင်းအဲ့ဒီ50ကိုစနစ်နဲ့မြောက်ပါတယ်အဲ့တော့မိုင်က600ရောက်ပဲဒါကဘာလို့ဆိုဒီ unit စာရှိတဲ့ဟာလေးကိုကျွန်တော်ကရှာမှကျွန်တော်ပုစပ်တွက်တဲ့အခါလွယ်ဘူးလို့ပါဒါမှအချိန်1နာရီဒါကဘာလို့ဆိုအချိန် t unit ဟုတ်ပြီနော်အချိန် t unit ဒီနေရာမှာ unit ဒီနာရီနဲ့တိုင်းပါတယ်t unit မှာဘယ်လောက်သွားလို့ဆို50မိုင်သွားတယ်အဲ့ဒီကောင်လေးရပြီဆိုရင်ကျွန်တော်တို့ကဒီဘယ်နှစ်နာရီတွက်လို့ချင်တော့3နာရီတွက်လား3 unit လား10 unit လား15 unit လားကျွန်တော်တို့အများကြီးတွက်လို့ရပြီဒါကြောင့်မို့လို့ကျွန်တော်တို့က unit vector ကိုရှာပေးရတာဟုတ်ပြီနော်အဲ့ဒါက unit vector ရဲ့သဘောတရားကျွန်တော်တို့ကဒါပါလို့ဆိုတော့ unit vector ဟုတ်ပြီနော်ပြီးရင်ဆိုကြပါစို့ဗျာကျွန်တော်တို့ခဲတံ၄ချောင်းရှိတယ်
ခဲတံလေးချောင်းကိုကျွန်တော်တို့က1600ပေးရတယ်1600အဲ့ဆိုရင်ခဲတံ9ချောင်းသာလိုချင်တယ်ခဲတံ9ချောင်းဆိုရင်ဘယ်လောက်ပေးရမလဲလို့ကျွန်တော်တို့ကသိချင်တယ်ခဲတံလေးချောင်းမှာ1600ခဲတံ9ချောင်းဆိုရင်ဘယ်လောက်ကျမလဲလို့တွက်ချင်တယ်ဟုတ်ပြီနော်အဲ့မှာကျွန်တော်တို့ကဘာလုပ်ရလို့ဆိုတော့ခဲတံလေးချောင်းဖြစ်တဲ့အတွက်တစ်ချောင်းစာ1 unit စာရှာရတယ်ခဲတံတစ်ချောင်းကိုဘယ်လောက်ကျမလဲဆိုတာရှာပေးရတယ်တနည်းအားဖြင့်ခဲတံ1 unit ပေါ့အဲ့တော့ကြာတဲ့ငွေက1600ခဲတံက4ချောင်းအဲ့ဒါဆိုရင်ခဲတံတစ်ချောင်းဆိုရင်400ကျမယ်အဲ့ဒါ1 unit စာပဲအဲ့ဒါဒီ1 unit စာကျွန်တော်တို့တွက်ထုတ်လိုက်တာဖြစ်ပါတယ်ဟုတ်ပြီ9ချောင်းစာလိုချင်တယ်အဲ့1 unit စာကို9နဲ့မြောက်တယ်9 unit ပေါ့ဗျာ9ချောင်းဆိုတာ9 unit ပေါ့အဲ့တော့ဘယ်လောက်ဖြစ်သွားလို့ဆို9 4 28ဆိုတော့2800ကျကြပြီဒါဟာ unit vector ဘာကြောင့်သင်ရတာရဲ့ရည်ရွယ်ချက်ဖြစ်ပါတယ်အဲ့တော့ unit vector ကလေးတွေက unit vector လို့တော့သင်လိုက်ရတယ်တွက်တတ်တဲ့အဖြေမှန်းတယ် unit vector ဘယ်နဲ့သုံးမှာတော့အဲ့မေးလိုက်ပြီးနိုင်တော့အဲ့တော့ဖြေနိုင်အောင်လို့ကျွန်တော်ကဥပမာလေးပေးရတယ်အဲ့တော့ဒီ unit စာရှာလိုက်တဲ့အတွက်တခြားဟာဒီနဲ့တခြားဆက်ပြီးရှာခြင်းတဲ့ကိစ္စတွေပေါ်လာရင်ကျွန်တော်တို့ကအဲ့ဒီ unit စာနဲ့တူလိုခြင်းတဲ့ unit ပမာဏနဲ့မြှောက်လိုက်ရင်ကျွန်တော်အဖြေထွက်မယ်အဲ့ဒါကြောင့်မလို့ unit vector ကိုကျွန်တော်ကရှာခြင်းဖြစ်တယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ဆိုကြပါစို့ကျွန်တော် example ပုဒ်စာတွေပေးပါမယ်เนาะတိကျကြည့်ပါ example 1ပြီးတော့မှကျွန်တော်တို့ပုဒ်စာကျွန်တော်တို့ပုံနှိပ်စာကိုကျွန်တော်ပေးထားတဲ့စာအုပ်ထဲကစီကိုတွားရအောင်ဥပမာအမှတ် A ရဲ့ coordinates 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 of A ရဲ့ coordinate ဒီဆိုကြပါစို့5, -7 အဲ့ဒါကcoordinates of B ညီမချင်း0.6ဟုတ်ပြီတို့ကဘာလို့ကျင်တာလို့ဆိုတော့အဲ့ဒီကောင်ရဲ့ A ဘာခေါ်မလဲဆိုတော့ AB vector ရဲ့ unit vector ကိုလိုချင်တယ်ဟုတ်ပြီနော်အဲ့တော့ unit vector of AB vectorရဲ့ unit vector ကိုရှာပေးပါဆိုပြီးခိုင်းမယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့အလုပ်တွေလုပ်ရတော့မယ် point ပေးတယ် point ကနေဘယ်ကိုသွားမလဲ point ကနေ position vector ဟုတ်ပြီနော်ခုနကလေးပြန်ရေးပြပါမယ် point ကနေပြီးတော့ position vector ကိုကူးရမယ် position vector ကနေပြီးတော့ segment AB vector segment ကိုရှာပေးရမယ်ပြီးရင် modulus of AB vector ရဲ့ပမာဏရှာပေးရမယ် unit vector လိုချင်တဲ့အတွက် AB vector ကိုဒီ modulus of AB vector နဲ့စားပေးရမယ်အဲ့ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ unit vector ရောက်ပါပြီဒါဒီ9မှတ်တန်လောက်ရှိပါတယ်ဟုတ်ပြီနော်အထွေထူးတော့သိမရှိဘူး step ကတော့နည်းနည်းများတယ်ဒါပေမဲ့အခက်ခဲမရှိပါဘူးနော်အဲ့တော့ကျွန်တော်တို့ဒီပုဒ်စာလေးကိုတွက်ပြီးစဉ်းစားကြည့်ရအောင်ဒါကကျွန်တော်ကခုနကသင်ခဲ့တဲ့ပြောခဲ့တဲ့ဟာတွေကိုအစအဆုံးကျွန်တော်ကပြန်ကောက်လိုက်တာဖြစ်ပါတယ်အဲ့တော့အမှတ် A ဖြစ်တဲ့အတွက် position vector of A position vector of A position vector OA vector ထောင်လိုက်တယ်5 - 7 position vector of B ညီမြ comma OB vector is equal 0.06ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ AB vector ကိုရှာပြီး AB vector ညီမြကြီးနောက်ထပ်ရရှိကိုနှုတ် OB - OA ဟုတ်ပြီကျွန်တော်နောက်ကိုပဲဆက်တက်လိုက်မယ်နော် OB က06 minus 5 - 7 is equal 0 - 5 ဆိုတော့ -5 6 - -7 ဟုတ်ပြီ6 - 7 sorry ဒီနားလေးမှာကျွန်တော်ကဏ္ဍလေးတစ်ခုလွှဲသွားပါတယ်ကျွန်တော်ပေးချက်လေးကိုနည်းနည်းပြင်ပါမယ်ပေးချက်လေးကိုနည်းနည်းပြင်ပါမယ်အဲ့တော့ဒီကောင်က -6 ပေါ့နော် -6 အဲ့ဒါဆိုရင်6 06ထဲကနေပြီးတော့5 - 6ကိုနှုတ်မယ်အဲ့တော့ဘာရလို့ဆိုတော့6 - 6 ဖြစ်တဲ့အတွက်6နှစ်ခါဖြစ်တဲ့အတွက်ဘာဖြစ်သွားလို့ဆိုတော့6နှစ်ခါဆိုတော့7နှစ်ဟုတ်ပြီကျွန်တော်ဘာဖြစ်လို့7နှစ်ကိုကဏ္ဍပြောင်းတာတော့ကျွန်တော်တို့အထဲမှာ5 7 13ဆိုတာရှိတယ်အဲ့ဒါလေးနဲ့ကိုက်အောင်လို့ဟုတ်ပြီနော်လူကြီးနဲ့မပါခြင်းမူကိန်းကြီးလေးနဲ့ဖြစ်ခြင်းလို့5 7 13 345 5 7 13နဲ့ကိုက်ခြင်းလို့ကျွန်တော်လိုက်ပြင်လိုက်တာဖြစ်ပါတယ်အဲ့တော့ modulus ကိုရှာပြီး modulus of AB vector ညီမချင်း modulus of root of -5 နဲ့ထက် about 1 နဲ့ထက်
အဲ့ဒါဆိုရင်ကျွန်တော်တို့ကတစ်ခါလေးတွက်ချလိုက်တယ်5စနစ်ဆိုရင်73ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့က73နှစ်ထပ်ပေါ့73နှစ်ထပ်ဆိုတာ169ပါတွက်လိုက်ရင်လည်း169ပါအဲ့တော့အဖြေက73 unit ရတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဘာလုပ်လိုက်ပြီးတော့ကျွန်တော်တို့အဆင့်လိုက်ပြန်ကြည့်မယ်ဆိုရင်ဟောဒီကနေပြီးတော့ point ကနေဘယ်ကိုသွားတော့ position vector point ကနေ position vector ကနေဘယ်ကိုသွားတော့ segment vector ကနေဘယ်ကိုဆက်သွားလဲ modulus ကနေဘယ်ကိုသွားမလဲကျွန်တော် unit vector c ကိုအဖြေရောက်တော့မယ်အဲ့တော့ unit vector c ကိုသွားမယ် unit vector အဲ့တော့မေးခွန်းအတိုင်းဖြေပြီး unit vector of AB vector is unit vector ညီမျှခြင်းဘာရတော့ 1 by modulus of AB vector into AB vector အဲ့တော့ဘာရတော့ဆိုတော့ modulus of AB vector က 1 by 13 AB vector ကဒီမှာရှာထားတယ် -5 12အဲ့ဒီတိုင်းထားရင်လည်းရပါတယ်အဲ့ဒီတိုင်းမထားခြင်းဘူး1 by 30ကိုဝင်ရှင်းမယ် -5 by 13 12 by 13အဲ့ဒါဆိုရင်ကျွန်တော်တို့ unit vector ရပါပြီဒါဟာ3မှတ်တန်လည်းမေးလို့ရတယ်လို့5မှတ်တန်လည်းဖြစ်ပါတယ်5မှတ်တန်ဆိုရင်တော့ဒီနှစ်ခုတည်းနဲ့မဟုတ်ဘူးပေါ့နောက်ထပ်အမှတ်3မှတ်ပေးပြီးတော့5မှတ်တန်ဖြစ်ကောင်းဖြစ်နိုင်ပါတယ်ဒီလောက်ထိကတော့3မှတ်လို့ပဲကျွန်တော်တို့ပြောကြပါတယ်တခါတည်းမှာ point မပေးတော့ဘဲနဲ့ကျွန်တော်တို့တခါတည်း A ရဲ့ position vector ဆိုပြီး10ပေးတာလည်းရှိတယ်အဲ့ဒါဆိုရင်တော့3မှတ်တန်တယ်ဟုတ်ပြီနော်ဒီအပေါ်ချမ်းလေးဒီအပေါ်ချမ်းလေးဒီဟာလေးကိုကျွန်တော်တို့ကမပေးတော့ဘဲနဲ့ဒီချမ်းကိုမပေးတော့ဘဲနဲ့ဖြုတ်လိုက်ဖြုတ်ပြီးတော့ A position vector ဆို10ပေးတယ်10ပေးရင်ကျွန်တော်တို့ကတွဲရတာတစ်ဆင့်သက်သာသွားတာပေါ့ဟုတ်ပြီနော်ဒါဆိုရင်တော့3မှတ်တန်ဖြစ်သွားတယ်โอเคဒါကကျွန်တော်သွားတဲ့လမ်းကြောင်းပါနောက်ထပ်လမ်းကြောင်းတစ်ခုကြည့်ပါဦးဟုတ်ပြီနောက်တစ်ခုကြပါလို့ဆိုတော့ဒီကောင်ကနည်းနည်းလေးမြင်လာပါလိမ့်မယ်ဒီချက်ကြည့်ပါဆယ်တဲ့မေကွန်ဟောင်းမှာပါဘူးပါတယ်အဲ့ဒါကဘာလို့ဆိုတော့ H vector ဟုတ်ပြီ H vector လို့မပြောဘူးကျွန်တော် AB vector လို့ပြော AB vector has magnitude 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 ဘယ်လောက်ရှိတော့ဆိုတော့20ရှိတယ် magnitude 20နော်နော် magnitude 20 unit ရှိတယ်20 unit and the direction of direction of H vector ညီမျှခြင်း 3 i cap plus 4 j cap ဟုတ်ပြီဘာလို့ကျွန်တော်တို့ဆိုတော့find AB vector အဲ့ဒီ AB vector ကိုရှာပေးပါလို့ခိုင်းမယ်ဟုတ်ပြီဒီပု္ပ္ပာကိုကျွန်တော်တို့ကဘာလို့မှတ်တော့ဆိုတော့ဒီပု္ပ္ပာကိုကျွန်တော်တို့ကပေးချက်3ခုရှိသော vector လို့မှတ်ပေးချက်3ခုကဘယ်ရတွေတော့ဒီချက်ကြည့်ပါပေးချက်3ခုက magnitude 20ဆိုတာပထမပေးချက်ဖြစ်ပါတယ် and the direction ဆိုတာကဒုတိယပေးချက်ဖြစ်ပါတယ်နောက်တတိယ vector က vector လေးပေးတာဒီတတိယချက်ဖြစ်ပါတယ်အဲ့တော့ပေးချက်3ခုရှိသောပု္ပ္ပာလို့ကျွန်တော်တို့ကမှတ်လို့ရပါတယ် magnitude ရှိမယ်in the direction ဆိုတဲ့လာရကိုပြောမယ်ပြီး vector တစ်ခုပါမယ်ဟုတ်ပြီသူ့ကိုကျွန်တော်တို့မှတ်တဲ့အခါပမာဏပေးမယ် sorry ပါပမာဏပေးမယ်ပြီးရင်လာရပေးမယ်ပြီးရင် vector တစ်ခုပေးမယ်အဲ့ဒီ3ချက်နဲ့ပေးပြီးတော့မှအခြား vector ကိုရှာမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ဒီပု္ပ္ပာလေးမတွက်ခင်နောက်ထပ်ဥပမာလေးတစ်ခုလောက်ကြည့်ပါဦးဟောဒီ vector လေးတစ်ခုရှိတယ်အဲ့ဒီ vector ကဘာလို့ဆိုတော့ H vector နော်ဗျာနော် H vector ဒီပုံစံနဲ့ပြောရင် H vector ဒီ 3i cap plus 4j cap အဲ့ဒီကောင်ရဲ့ပမာဏဘယ်လောက်ရှိတုံးဆိုတော့3 4ဆိုတော့3နှစ်ထက်4နှစ်ထက်ဆိုတော့ပေါင်းပြီးရူရှာရင်3 4ဆိုတော့5ပေါ့ဟုတ်ပြီနော်5အဲ့ဒီကောင်ရဲ့ magnitude of H vector magnitude H vector ဒီဘယ်လောက်ရတော့ဆိုတော့5ဟုတ်ပြီ5 unit ရှိတဲ့ H vector ကဒီလောက်ပဲရှိတယ်ဒီလောက်လေးပဲရှိတယ်အဲ့ဒါဆို20 unit ရှိတဲ့ AB vector ကသူ့ရဲ့ဘယ်နှစရှိတုံးလို့သိချင်ရင်အဲ့ဒီ20ကို5နဲ့စားလိုက်ပါ20ကို5နဲ့စားတော့ဘယ်နှစဖြစ်သွားဆိုတော့4စဖြစ်သွားတယ်အဲ့ဒါဆိုရင် in the direction ဆိုတော့လာရတူတယ်အဲ့ဒီလာရအတိုင်း2စ
3 4ရေးလိုက်ပြီဆိုရင်အဲ့ဒီကောင်ကဘာလို့ဆိုတော့အဲ့ဒါ AB ဘက်တာပါပဲ AB ဘက်တာပမာဏဘယ်လောက်ရှိတော့ဆိုတော့ unit က magnitude က20ရှိတယ် AB ဘက်တာရဲ့ magnitude ဒီ AB ဘက်တာရဲ့ magnitude ဒီဘယ်လောက်ရှိတော့ဆိုတော့ modulus of AB ဘက်တာအဲ့တော့ AB ဘက်တာရဲ့ magnitude က20ရှိပါတယ်အဲ့တော့ဘာလို့တော့ဆိုတော့ဒီကောင်လေးက H ဘက်တာလေးက 3i cap 4j cap ဖြစ်တဲ့အတွက်ဒီကောင်က5 unit ပဲရှိတယ်ဟိုကောင်က20 unit ဆိုတော့သူ့ရဲ့4ဆများတယ်ဒါကြောင့်မို့ကျွန်တော်တို့ကအပိုင်း4ခုဟုတ်ပြီနော်4ခုစာလေးကျွန်တော်ကဖြတ်ပြီးပြောလိုက်တာဖြစ်ပါတယ်အဲဆိုရင်ဒီကောင်ရဲ့ဖြည့်ပြီးပါတော့ဆိုတော့ဒါလေးကို4နဲ့မျှအောင်ပါပေါ့အဲ့တော့ဘယ်နှစရှိတော့ဆို4စရှိတဲ့အတွက်ကျွန်တော်တို့ကသူ့ရဲ့ဖြည့်ပြီးဒီတိုင်းလေးဖြစ်ပါမယ် AB ဘက်တာညီမျှခြင်း AB ဘက်တာညီမျှခြင်းဘယ်နှစတော့ဆိုတော့4စဘယ်သူ့ကိုမြောက်မှာတော့ဆိုတော့ခုနတုန်းက4h beta ဟုတ်ပြီနော် 4h beta 4 into 3i cap plus 4j cap 4နဲ့ဝင်မြောက်လိုက်တဲ့အခါ 12i cap plus 16j cap လို့ရပါတယ်အဲ့ဒါဒီကျွန်တော်တို့လိုချင်တဲ့ AB beta ပါပဲဟုတ်ပြီဒါဟာ3မှတ်တမ်းဖြစ်ပါတယ်ဒီနားလေးမှာကျွန်တော်တို့က magnitude အထွေထူးပြောစရာမလို magnitude ဒီအမြဲတစိအပေါင်းဖြစ်မယ်ဒီမှာ20ဖြစ်နိုင်တယ်30ဖြစ်နိုင်တယ်15ဖြစ်နိုင်တယ်45ဖြစ်နိုင်တယ်82လည်းဖြစ်နိုင်တယ်136လည်းဖြစ်နိုင်တယ်ဖြစ်ချင်အဖြစ်ဒီကဏ္ဍကပြဿနာမရှိဘူးပြဿနာရှိတာက in the direction of ဆိုတာလာရက3မျိုးရှိတယ်လာရ3မျိုးရှိတဲ့အတွက်ကျွန်တော်တို့ကလာရတူတဲ့ same direction ကျွန်တော်မနေ့ကပြောခဲ့တဲ့ same direction ဆိုတာရှိတယ် RECD1 same direction opposite direction OBBO SIDE opposite direction ပြီးရင်same direction ဆိုရင်လက္ခဏာတူတယ် same direction ဆိုရင်လက္ခဏာတူတယ် opposite direction ဆိုရင်အနောက်တက်ပေးရမယ်အဲ့နှစ်ခုပေါင်းထားတဲ့ parallel PARALLE က parallel ပြိုင်တယ်လို့ပြောရင် plus or minus တက်ပေးရမယ်ဟုတ်ပြီအဲ့3ချက်ကိုကျွန်တော်တို့သိရပါမယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ကလာရကိစ္စမှာမေကုန်းက3မျိုးပြောင်းနိုင်ပါတယ် in the direction ဆိုရင်လက္ခဏာတူတယ်လက္ခဏာတူရင်လက္ခဏာတက်เสียမလို့အပေါင်းမလို့ opposite direction လို့ပြောရင်ဟောဒီနားလေးမှာကျွန်တော်တို့က minus ထည့်ပေးရပါမယ်အဲ့ဒီ AB beta ရှာတဲ့အခါဟောဒီနားလေးမှာ minus ထည့်ပေးရပါမယ်တကယ်လို့ဒါ AB beta ဟာ H beta နဲ့ပြိုင်တယ်လို့ပြောရင် plus or minus ထည့်ပေးရပါမယ်အဲ့ဒီကမှာ plus or minus လေးထည့်ပေးပြီးတော့ဒီတိုင်းလေးထားခဲ့ရင်ပြီးပါတယ်ဒါမှမဟုတ်ရင် plus or minus ကိုရှေ့ဆုံးကထားပြီးတော့မှဝင်ခတ်ရင်လည်းဖြစ်ပါတယ်ဝင်ခတ်ရင်လည်းဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ပု္ပ္ပာရဲ့စဉ်းစားနည်းရပါပြီဟုတ်ပြီနော်အဲ့တော့same direction ဆိုရင်အပေါင်းနဲ့သွားတယ် opposite direction ဆိုရင်အနောက်နဲ့သွားတယ် parallel ပြိုင်တယ်လို့ပြောရင် plus or minus လို့ပြောတယ်ဟုတ်ပြီတရင်လေးဒီမှာမင်းပြိုင်နေဆိုတဲ့အကြောင်းကိုစိုက်ပြန်ရှင်းဖို့လိုသေးလားပြိုင်တာဘာကြောင့် plus or minus ယူတာသိလားဟုတ်မသိလိုက်ပါဘူးဆရာကြီးဒီနော်ဟုတ်ပြီအဲ့ဒီအကြောင်းနည်းနည်းပြောမယ်ကြည့်အောင်ကျွန်တော်တို့ beta တစ်ခုရှိတယ်နောက်ထပ် beta တစ်ခုရှိတယ်နော်ပြီကျွန်တော်နည်းနည်းလေးတသက်ရရရေးလိုက်ပါမယ်ဒီမှာ beta တစ်ခုရှိမယ်နောက်တစ်ခု beta တစ်ခုရှိမယ်အဲ့ဒါက beta x beta ကဒီ beta က y အဲ့ဒီကောင်နှစ်ခုကြားတောင်းမှတ်ကြအကွာဝေးအဲ့ဒီနှစ်ခုကြားတောင်းမှတ်ကြအကွာဝေးဟာတသက်မှတ်သေးရှိတယ်တသက်မှတ်သေးရှိတယ်အကွာဝေးတူတယ်အဲ့ဒါဆိုရင်ဒီမြင်းတစ်ကြောင်းကိုကျွန်တော်တို့ကပြိုင်တယ်လို့ခေါ်တယ်လောလောဆယ်ဥတီဘက်ကတစ်ဖက်တည်းကိုသွားနေတာဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့သူ့ကို same direction လို့ခေါ်မယ်ဒီကောင်ကို SAME same DIRECTION direction လို့ခေါ်မယ်ဟုတ်ပြီနောက်တစ်ခုကြည့်ပါဦးဟောဒီမှာ beta တစ်ခုရှိမယ် sorry ဟောဒီမှာ beta တစ်ခုရှိမယ်သူနဲ့အကွာအဝေးတူတူပဲဟုတ်ပြီအဲ့ဒီမှာကျွန်တော်တို့ကသူဒီ beta x ကဒီဘက်ကိုသွားတယ်ဒီ beta y ကဒီဘက်ကိုလာတယ်ပမာဏကတူတူပဲလာရမတူတာဟုတ်ပြီ same direction ဖြစ်တဲ့အတွက် x beta ညီမျှခြင်း y beta လို့ပြောခွင့်ရှိတယ်ပမာဏတူလာရတူရင် beta ချင်းတူတယ် equality of vector beta တွေရဲ့တူညီသောပုံတတ္တိလို့ခေါ်ပါတယ်ပမာဏတူတယ်လာရတူတယ်အဲ့ဒါဆိုရင်အဲ့ဒီ beta နှစ်ခုတူတယ်ဟောဒီမှာက x ရဲ့လာရနဲ့ y ရဲ့လာရဟာဆန့်ကျင်တယ်ဟုတ်ပြီဆန့်ကျင်တဲ့အတွက်သူ့ကိုကျွန်တော်တို့က opposite direction လို့ခေါ်ပါမယ်သူ့ကို
opposite direction လို့ခေါ်ပါမယ် OPPOSITE opposite direction လို့ခေါ်ပါမယ် opposite direction ဖြစ်တဲ့အတွက်ဘာဖြစ်သွားလို့ဆိုတော့ h beta ဟာ y beta နဲ့ဆန့်ကျင်တယ်အဲ့ဒါဆိုရင် h beta h beta h beta ဟာ y beta နဲ့ဆန့်ကျင်တယ်ဟုတ်ပြီနော် y beta နဲ့ဆန့်ကျင်တော့ညီလို့မရဘူးအဲ့တော့ဆန့်ကျင်တဲ့ကောင်ကိုနောက်ထပ်ဆက်ပြီးဆန့်ကျင်ပေးရမယ်ဆန့်ကျင်လိုက်တဲ့အခါကျမှဘာဖြစ်သွားတော့ဆိုတော့ကျွန်တော်တို့ကငကိုတိုင်းဖြစ်သွားတယ်ဒီတိုင်းလေးပေါ့ဗျာဟိုမှာ2ရဲ့အနှုတ်ပြောင်းပြန်ကိန်း2ရဲ့အနှုတ်ပြောင်းပြန်ကိန်းဒီ -2 -2 ရဲ့အနှုတ်ပြောင်းပြန်ကိန်း minus of -2 ဒီကြားထဲမှာအနှုတ်တက်လိုက်တယ်ဒီကြားထဲမှာအနှုတ်တက်လိုက်တယ်အနှုတ်နှစ်ခါတက်တော့ဘာဖြစ်သွားလို့ဆိုတော့ငကိုတိုင်းနှစ်ပြန်ဖြစ်သွားတယ်ငကိုတိုင်းပြန်ဖြစ်သွားတယ် double negative လို့ခေါ်ပါတယ် DOUBLE double NEGATIVE negative တကယ်နဲ့ double negative ဆိုရင်ကျွန်တော်တို့ကငကိုတိုင်းပေါင်းဖြစ်သွားတယ်ငကိုတိုင်းပြန်ဖြစ်သွားတယ်ဟုတ်ပြီနော်အတန်းထဲမှာဆိုရင်တော့ကျွန်တော်တို့ဘယ်လိုရှင်းရအောင်ဆိုတော့ငါမှပတ်စံရှိတယ်ငါမှပိုက်ဆံရှိတယ်ပိုက်ဆံရှိတယ်အဲ့ဒီကောင်ညင်းမယ်ပထမ negative နော်ပထမ negative ညင်းမယ်ငါမှပိုက်ဆံမရှိဘူးငါမှပိုက်ဆံမရှိဘူးဒါကတနည်းဒုတိယနည်းကဘာလို့ဆိုဒုတိယနည်းကငါမှပိုက်ဆံမဟုတ်တာတွေရှိတယ်ပိုက်ဆံမဟုတ်တာရှိတယ်စပူစုပ်တွေပေါ့တော့ပြီနော်ငါမှပိုက်ဆံရှိတယ်ပထမအဆိုဖြစ်ပါတယ်အဲ့ဒီကောင်ညင်းမယ်I have many ပေါ့နော် I have many ငါမှပိုက်ဆံမရှိဘူး I haven't many ငါမှပိုက်ဆံမရှိဘူး I haven't many ငါမှပိုက်ဆံမဟုတ်တာရှိတယ် I have no many ဟုတ်ပြီအင်္ဂလိပ်လိုပြောကြကြည့်ဆိုရင် I have many M-O-N-E-Y many ပထမအငင်းကဘာလို့ဆို I haven't H-A-V-E-N apostrophe D haven't many ပိုက်ဆံမရှိဘူးနောက်တစ်မျိုးကသူနဲ့အဓိပ္ပာယ်တူတာကဘာလို့ဆိုတော့ I have no manyဟုတ်ပြီဒီကောင်တစ်ခုကတပိတ်အဓိပ္ပာယ်တူတူပဲဒါဒီ negative ဖြစ်ပါတယ်နောက်ထပ်အဲ့ဒီကောင်ရဲ့ negative ထပ်ညင်းမယ်အဲ့တော့အနှုတ်နှစ်ခုဖြစ်သွားတယ် I haven't H-A-V-E-N apostrophe haven't no many double negative ဖြစ်သွားပါတယ်ဟောဒီမှာ haven't က not နဲ့တစ်ခါညင်းနေ no နဲ့တစ်ခါညင်းနေအဲ့တော့သူကဘာဖြစ်သွားလို့ဆိုတော့ငါမှပတ်စံမဟုတ်တာမရှိဘူးအဲ့ဒါနောက်ဆုံးอ่ะဖြစ်ပါတယ်ငါမှပိုက်ဆံမဟုတ်တာမရှိဘူးဘယ်ကြားတွေကနိုင်လိုက်ပတ်စံကြည့်ပဲပတ်စံမဟုတ်တာမရှိဘူးဒါပဲပေါ့အဲ့ဒါကို double negative လို့ခေါ်ပါတယ်ကျွန်တော်တို့အင်္ဂလိပ်စာမှာ grammar အနေနဲ့သင်ရပါတယ်ဟုတ်ပြီနော် double negative သဘောတရားပဲအဲ့တော့ကျွန်တော်တို့ဒီမှာက vector တစ်ခုရှိတယ်သူ့ကိုစမ်းကျင်နေတဲ့ကောင်အဲ့ဒီစမ်းကျင်နေတဲ့ကောင်ကိုထပ်ပြီးစမ်းကျင်ရင်နှစ်ခါစမ်းကျင်တာဖြစ်သွားတယ်နှစ်ခါစမ်းကျင်တော့အတဲဖြစ်သွားတာပေါ့ဟုတ်ပြီနော်အဲ့ဒီမှာဆိုရင်အခုဒီဒုတိယပုံမှာဆိုရင် x နဲ့ y နဲ့ကအစကတည်းကဥဒိယဘက်ကမတူဘူးစမ်းကျင်တယ်အဲ့ဒီစမ်းကျင်တာကိုကျွန်တော်အနှုတ်တက်လိုက်တယ်အနှုတ်တက်လိုက်တော့အဖြောင်းပြန်ဖြစ်သွားတယ်โอเคအဲ့ဒါဆိုရင် x beta ဒီ minus y beta အဲ့တော့နောက်တစ်ခုကကြတော့ဘာလို့ဆိုတော့နောက်တစ်ခုကကြတော့ကျွန်တော်ပြိုင်နေဆိုတဲ့အကြောင်းပြောတော့ဟုတ်ပြီဟောဒီမှာ beta တစ်ခုရှိတယ် beta တစ်ခုရှိမယ်နောက်တဲ့ beta တစ်ခုရှိမယ် sorry ဒီကအပြည့်မဆွဲတော့ဟုတ်ပြီနော်အပြည့်မဆွဲတော့ဘူးဒီနေရာမှာဆိုကြပါစို့ညာကိုကျွန်တော်မတက်တော့သူနဲ့ကြာတောင်းမကြအကွာဝေးတသက်မတည်းရှိရင်ပြိုင်တယ်ဟုတ်ပြီမြင်းနဲ့ကြောင်းပြိုင်တယ်ပြိုင်ရင်ဘာဖြစ်တော့သူနဲ့ကြာမှာတောင်းမကြအကွာဝေးတသက်မတည်းရှိတယ်ဟုတ်ပြီဒီကောင်လည်းပဲ same direction လည်းပဲဘာဖြစ်တော့ဆိုတော့တောင်းမကြအကွာဝေးကတသက်မတည်းရှိတယ်ကိန်းတွေဖြစ်တယ်ဒါ k ဆိုရင်ဒါလည်း k ပါပဲအကုန်လုံးက k ကြည့်ပဲအဲ့ဆိုရင် same direction တွေဟာဘာဖြစ်တော့တောင်းမကြအကွာဝေးတသက်မတည်းရှိတယ်ထို့ကြောင့်အဲ့ဒီနှစ်ခုကပြိုင်တယ်လို့ပြောတယ်opposite direction ကရော opposite direction ကလည်းပဲတောင်းမကြအကွာဝေးဖြစ်တာပဲအဲ့ဒါဆိုရင်အဲ့ဒီနှစ်ခုပေါင်းပြီးတော့မှကျွန်တော်တို့ကဘာလို့ပြောလို့ရအောင်ဆိုတော့ PARALLE ရဲ့ parallel ပြိုင်တယ်လို့ geometry သဘောနဲ့လှမ်းကောက်လိုက်တာပဲအဲ့ဆိုရင်ပြိုင်ခြင်းမှာဘာရှိတော့ဆိုတော့ h beta ဟာ y beta နဲ့ပြိုင်တယ်လို့ပြောရင် same direction ဆိုရင် plus ဖြစ်ပြီးတော့ opposite direction ဆိုရင် minus ဖြစ်မယ်ဒါကြောင့်မို့လို့ပြိုင်ရင် plus or minus ယူတယ်လို့ပြောတာဟုတ်ပြီနောက်တစ်ခါပြန်ပြောရင်same direction ဆိုရင်အပေါင်းဒီမှာဘာမှမရေးဘူးဒီထဲမှာကျွန်တော်မရေးတော့ဘူးဟုတ်ပြီနော် same direction ဆိုရင်အပေါင်း opposite direction ဆိုရင်အနှုတ်ပြိုင်တယ်လို့ပြောရင် plus or minus
Okay ဒါဒီကျွန်တော်ပြောချင်တဲ့ဟာဖြစ်ပါတယ်ရပြီနော်အဲ့တော့ဒီနေရာမှာကျွန်တော်တို့ကsame direction အဲ့တော့ခုလေးကကျွန်တော်တို့တစ်ခါလေးမှတ်ခဲ့ရအောင်တစ်ခါလေးမှတ်တဲ့ဟာကဘာလို့ဆိုတော့အဲ့တော့ same direction SAME same direction DIRECTN same direction ဆိုရင်အပေါင်းမတက်လေရတယ်နော် opposite direction OPPOSIDE opposite direction ဆိုရင်အနောက်ပြိုင်တယ်လို့ပြောမယ် PARALLE ရဲ့ parallel လို့တွေးခဲ့ရင်ကျွန်တော်တို့က plus or minus ဒီနေရာမှာ opposite နဲ့ negative ကမတူပြန်ဘူးဟုတ်ပြီအဲ့ဒါလေးကိုရှင်းပါဦးမယ်ဟုတ်ပြီနော် opposite ဆိုတဲ့ကောင် OPPOSIDE opposite ဟုတ်ပြီ different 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 opposite ဆိုတာဆန့်ကျင်တာဟုတ်ပြီနော် opposite of 2 OPPOSID opposite of 2 2 ရဲ့ opposite ဒီ minus 2 opposite of minus 5 is equal minus of minus 5 is equal 5ဟုတ်ပြီအဲ့တော့ minus 5 ရဲ့ opposite ဒီ5ဖြစ်တယ်2ရဲ့ opposite ဒီ minus 2ဖြစ်တယ် different မတူဘူးဟုတ်ပြီနှစ်နဲ့ခြားနာတာဘာတော့3တို့4တို့5တို့ဖြစ်သွားတယ်နော်ပြီနော်အဲ့တော့ तू ကခြားနာတာမတူဘူးဟိုကောင်က opposite ဆိုတာစန့်ကျင်ယုံလေးပဲပြောတာအဲ့ဒါကိုကျွန်တော်တို့ကဘယ်ကနေပြောလို့ရတော့ဆိုတော့မြင်းပြိုင်နဲ့ပြောရင်ဖြစ်တယ်အဲ့ဒါဆိုရင်ဘာဒီမှာမြင်းတစ်ခုရှိမယ်ဒီမြင်းတစ်ခုရှိမယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဘာလို့ခေါ်တော့ဆိုတော့သူ့ကို same direction လို့ခေါ်မယ်ဒါ same direction ဟုတ်ပြီနောက်တစ်ခုဆက်ဆွဲပါမယ်ဒီကောင်လေးနဲ့သူနဲ့ကြတော့ဘာဖြစ်သွားတော့ဆိုတော့သူကကြတော့opposite direction ဖြစ်မယ်ဟုတ်ပြီနောက်တစ်ခုကြည့်ပါဦးဟောဒီကောင်ကြတော့ဘာဖြစ်သွားတော့ဆိုတော့သူတို့နဲ့မတူတော့ဘူးမတူတော့တဲ့အတွက်ဒီကောင်ကိုကျွန်တော်က different direction လို့ခေါ်တယ် different direction ဟာမျိုးစုံရှိနိုင်ပါတယ်ဟုတ်ပြီနော် different direction ဒီမျိုးစုံရှိနိုင်ပါတယ်ဒီတိုင်းလေးဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှိရင်ဒီလိုမျိုးတက်တက်ကြီးလည်းသွားနိုင်တယ်ဒါတွေကဘာတွေတော့ဆိုတော့ different ရဲ့သဘောတရားတွေပါ different ရဲ့သဘောတရားတွေပါအဲ့တော့ဒီကောင်တစ်ခုကြာရင်ဘာလို့ same direction ဒီကောင်တစ်ခုနဲ့သူနဲ့ကြတော့ဘာဖြစ်သွားတော့ဆိုတော့သူက opposite direction opposite နဲ့ same နဲ့ပေါင်းတာကိုကျွန်တော်တို့ကပြိုင်တယ်လို့ခေါ်မယ် PARALLEL different ကြတော့လုံးဝကိုမဆိုင်တော့တာဟုတ်ပြီနော်အဲ့လို different မျိုးကြရင်ကျွန်တော်တို့ pattern မှာညီလိုလည်းမရဘူးဘာမှလုပ်လို့မရဘူးဟုတ်ပြီနော်ညီလိုလည်းမရဘူးဘာမှလုပ်လို့မရဘူးအဲ့တော့တရားကိုကျွန်တော်ကပုံနဲ့ပြောတာဖြစ်ပါတယ်ပုံနဲ့မပြောဘဲနဲ့ကျွန်တော်ဗာလဲဆိုတော့ကျွန်တော်ရဲ့အမှုအရာနဲ့ပြောပါမယ်ဟုတ်ပြီအဲ့တော့ကြည့်အောင် pattern နှစ်ခုရှိတယ်ဒီဟာနှစ်ခုကဒါဆိုရင်ကျွန်တော်တို့ကပြိုင်တယ်ဟုတ်တယ်နော်ပြိုင်တယ်ဒီဟာကအလွယ်တကူအတန်းထဲမှာဆိုရင်လည်းအဲ့တိုင်းပဲကျွန်တော်တင်တယ်ဟိုဆွဲရရတာတဲ့ဒီတိုင်းလေးပြောလိုက်တာကလေးကပုံမှတ်မိလို့ပါအဲ့တော့ပေတန်နှစ်ချောင်းဖြစ်စေဘောပင်နဲ့ဖြစ်စေဒီလားဆိုရင်ကျွန်တော်တို့က same direction တူတယ် same direction အမြဲတစေကတ်နေမှာမဟုတ်ဒီကလည်း same direction ပဲဒါလည်း same direction ဒီဟာကြီးလည်း same direction ပဲဟုတ်ပြီနော်ဒါမြင်ရတဲ့လောက်ဆိုရင်ဒီလိုပဲကြားနေကြိုက်တယ်လို့သွားအဲ့ဒါဆိုရင်ဒါဒီ same direction ကနေတစ်ခုကိုကျွန်တော်ကဦးလဲပဲပြောင်းလိုက်တယ်ဦးလဲပဲပြောင်းလိုက်ရင်ဒါဘာဖြစ်သွားဆို opposite direction ဟုတ်ပြီအဲ့ opposite direction ရော same direction ရောဒီသူတို့နှစ်ခုကြားတောင်းမှတ်ကြအကွာဝေးသည်တသက်မှတ်သေးဖြစ်တယ်ဒါကြောင့်မလို့ same direction မှာလည်းပြိုင်တယ် opposite direction မှာလည်းကျွန်တော်ကပြိုင်တယ်လို့ပြောတယ်အဲ့တော့ပြိုင်ခြင်းမှာနှစ်ချက်ပါသွားတယ် same direction ရော opposite direction ရောဟုတ်ပြီနော်အဲ့တော့လက္ခဏာနဲ့ပြောရင် same direction သည် plus opposite direction သည် minus ပြိုင်တယ်လို့ပြောရင် plus or minus ဟုတ်ပြီ different direction different ဆိုဒီတိုင်းဖြစ်သွားတယ် different ဖြစ်သွားရင်ကျွန်တော်တို့က pattern တစ်ခုကညီလို့မရတော့ဘူးညီမြချင်းချလို့မရတော့ဘူးညီမြချင်းချလို့မရတဲ့အတွက်ပု္ပ္ပာပြောလို့မရအောင်အဲ့တော့ကျွန်တော်တို့ကပမာဏလာရတူချင်းတူမတူရင်စန့်ကျင်ဒါမှပဲကျွန်တော်တို့ကသူတို့ချင်းချင်းလာရတူတယ်ဆိုရင်ကျွန်တော်တို့ပေါင်းပေးလိုက်တယ်လာရစန့်ကျင်တယ်ဆိုရင်ကျွန်တော်တို့ကနှုတ်ပေးလိုက်တယ်ဒါပဲပေါ့အာကြီးတဲ့ကောင်ကနိုင်သွားမှာပဲဒီဘက်ကအာကြီးဒီဘက်ပါသွားမယ်ဒီဘက်ကအာကြီးဒီဘက်ပါသွားမယ်ဒါ different ရဲ့သဘောတရား sorry opposite ရဲ့သဘောတရား different ဖြစ်သွားပြီဆိုရင်ဒီကောင်ကဘာလို့ဆိုတော့ဘယ်ဘက်မှမပါဘူးအဲ့ဒီခါမှာကျွန်တော်ကတတိကံ beta များပေါင်းခြင်းတတိကံတို့အနပြန်စုကံနီးတို့တတိကံနီးတို့ဆက်လာမှာအဲ့ကြရင်သူကအရွေးတစ်ခုကတော့ရှိတယ်ရှိအောင်မှာဟုတ်ပြီနော်အဲ့တော့ကျတော့ဒါကဘာလို့ဆိုတော့ different ရဲ့သဘောတရားပေါ့အဲ့တော့ different ဒီတူချင်မှတူမယ်ဟုတ်ပြီနော်beta တစ်ခုတူလို့မရဘူး
ဟုတ်ပြီနောက်တစ်ခုကြည့်အောင်ဒီဘက်တာက9 unit ရှိတယ်ဒါလေးနဲ့တိုင်းကြည့်မယ်1 2 3 4 5 unit ရှိတယ်အဲ့ဒါဆိုရင်ဒါလေးက A ဘက်တာဒါက B ဘက်တာအဲ့ဆိုရင် B ဘက်တာဒီ A ဘက်တာရဲ့5စဟုတ်တယ်နော် B ဘက်တာဒီ A ဘက်တာရဲ့ဒါလေးရဲ့5စအဲ့ဆိုကျွန်တော်ဘယ်လိုချလို့ရအောင်ဆိုတော့ B ဘက်တာညီမချင်း 5A ဘက်တာ okay အဲ့မှာကျွန်တော်ကအစားတစ်ခုပေါ်လာတယ်အဲ့ဒီ 5 ဒီဘာလို့ဆိုတော့ scalar ဖြစ်တယ် constant ဖြစ်တယ်ဟုတ်ပြီနော် constant ဖြစ်တယ်အဲ့တော့ scalar လို့ပြောရင်လည်းရတယ်ဒါမှမဟုတ်ရှင်များသောအားဖြင့် scalar လို့သုံးတာပါပဲကိန်းတွေဆိုရင်တော့အပေါင်းနဲ့နှုံးနဲ့ပြောရတာအဲ့တော့ဒါလေးက B ဘက်တာဒါလေးက A ဘက်တာလာရတူတယ်လာရတူရင်ကျွန်တော်ဘာဖြစ်တော့ဆိုတော့ B ဘက်တာညီမျှခြင်း 5A ဘက်တာလာရကသူကစန့်ကျင်သွားတယ်လာရစန့်ကျင်သွားရင် minus တက်ပေးရပမာဏဘယ်နှစလို့ဆိုတော့5စပဲအဲ့ဒါဆိုရင် B ဘက်တာညီမျှခြင်း minus 5A ဘက်တာ okay ရပြီနော် minus 5A ဘက်တာဟုတ်ပြီအဲ့မှာကျွန်တော်တို့ကလာရကတူခဲ့မယ်သို့မဟုတ်လာရစန့်ကျင်ခဲ့မယ်ဆိုရင်အဲ့ဘက်တာနှစ်ခုဟာညီမျှခြင်းချလို့ရတယ်ပမာဏမတူရင်တော့မှပမာဏကိုကျွန်တော်ကိန်းတွေတစ်ခုနဲ့မြှောက်ပြီးတော့ချလို့ရတယ်ဟုတ်ပြီဒါလေးကိုကျွန်တော်အပိုင်းကနန်းနဲ့ပြောတော့ဟောက B ဘက်တာဒါက A ဘက်တာ B ဘက်တာဒီ A ဘက်တာရဲ့5စအဲ့ဆို A ဘက်တာဒီ B ဘက်တာရဲ့ 1/5 ဟုတ်ပြီနော် A ဘက်တာဒီ B ဘက်တာရဲ့5ပုံတစ်ပုံအဲ့ဆိုရင် A ကပြောရင် A ဘက်တာညီမချင်း 1/5 B ဘက်တာလာရကစန့်ကျင်နေတယ်စန့်ကျင်နေဘာဖြစ်သွားတော့ A ဘက်တာညီမချင်း -1/5 B ဘက်တာပေါ့အဲ့တော့ကျွန်တော်တို့ကမြောက်ပေါ်ကိန်းဒီအပေါင်းလည်းဖြစ်နိုင်တယ်နှုတ်လည်းဖြစ်နိုင်တယ်ကိန်းပြည့်လည်းဖြစ်နိုင်တယ်ပိုင်းကနန်းလည်းဖြစ်နိုင်တယ်ဟောဒါကျွန်တော်တို့လာမဲ့ scalar မြောက်လက်ဆိုတော့ scalar တစ်ခုနဲ့မြောက်လိုက်တာဒီအပေါင်းလည်းဖြစ်နိုင်တယ်အနှုတ်လည်းဖြစ်နိုင်တယ်ဟုတ်ပြီနော်ကိန်းပြည့်လည်းဖြစ်နိုင်တယ်ပိုင်းကနန်းလည်းဖြစ်နိုင်တယ်ဒါကဒါဘက်တာရဲ့သဘောဟုတ်ပြီအဲ့တော့ပမာဏမတူတာကကျွန်တော်တို့ကကိန်းတွေတစ်ခုနဲ့မြောက်လို့ညှိယူလို့ရတယ်လာရမတူဘူးဘလို့မှညှိလို့မရဘူးလာရမတူတဲ့ကိစ္စကိုကျွန်တော်ဘာနဲ့မှမြောက်လို့လည်းမရဘူးဘာနဲ့မှလည်းချိန်လို့မရဘူးအဲ့တော့လာရမတူရင်အဲ့ဘက်တာနှစ်ခုကညီမျှချင်းချလို့ကိုမရဘူးအဲ့ဒါကြောင့်မို့ကျွန်တော်ကဘက်တာကိုသတ်မှတ်တဲ့အခါပမာဏနဲ့လာရနှစ်ခုပြောရတယ်ပမာဏတူလာရတူရင်ဘက်တာနှစ်ခုတူတယ်ဟုတ်ပြီလာရတူတယ်ပမာဏမတူပမာဏညှိလို့ရတယ်ကိန်းတွေနဲ့မြောက်ပေးလိုက်ဟုတ်ပြီနော်လာရ same direction ဆိုရင်အပေါင်းနဲ့ပြောမယ် opposite direction ဖြစ်ခဲ့ရင် minus နဲ့တက်ပြောမယ် difference ဆိုရင်တော့ဘာမှလုပ်လို့မရတော့ဘူးဟုတ်ပြီနော်အဲ့တော့ဒီနေရာမှာ opposite နဲ့ different ကို꿰ပြားစေချင်တာဟုတ်ပြီနော် opposite ကဆန့်ကျင်ဘက် different ကလုံးဝမတူတာဒါဆိုရင် different ဒါလည်း different ပဲဒါမပြိုင်တာမဟုတ်သမျှအကုန်လုံး different ကြတော့သူနဲ့သူနဲ့ကြားအကွာဝေးနဲ့သူနဲ့သူနဲ့ကြားအကွာဝေးကမတူတော့ဘူးမပြိုင်တော့ဘူးပေါ့ဗျာဟုတ်ပြီနော်မပြိုင်ရင် different ပြိုင်ရင်နှစ်မျိုးဖြစ်နိုင်တယ် same ရဲ့ opposite okay နော်အဲ့ဒါဆိုရင်ရပါပြီဒါစာသင်ခန်းထဲမှာလည်းအဲ့တိုင်းပြောဒါမှကျွန်တော်တို့ရဲ့မူရာနော်ကလေးတွေကဆွဲတာစာကြိုက်တဲ့လောက်ရေးမရဘူးကြိုက်တဲ့လောက်ဖတ်ပြမရဘူးအဲ့တော့ပေတန်နဲ့ဖြစ်စေခဲတန်နဲ့ဖြစ်စေပြောနော်အဲ့ဒါမှကျွန်တော်စာသင်ခန်းကအသက်ဝင်တော့တာ okay အဲ့ဆိုရင်ကျွန်တော်တို့တယ်တော့မလဲဆိုတော့ခုနကျွန်တော်ပြပြခေါ်ထားတာလေးကဘက်တာလေးကပျောက်သွားတယ်ပျောက်သွားတော့ကျွန်တော်ဘက်တာလေးကိုခဏပြန်ခေါ်လိုက်ပါဦးမယ်ခဏလေးအဲ့တော့ပင် so screen okay ကျွန်တော်ဘက်တာဆောက်လေးခေါ်ထားတာပဲနားလေးရောက် basic math exercise my workbook okayဟုတ်ပြီကျွန်တော် screen share ပါမယ်ကျွန်တော်ဒါလေးရပါတော့ဆိုတော့လေးက magnitude ကိုရှာတာဟုတ်ပြီနော် modulus ကနေ modulus တော့မဟုတ် magnitude ပမာဏပါသူနည်းနည်းလေးချဲလိုက်မယ်နော်အဲ့ဒါဆိုရင် magnitude of beta h အဲ့တော့ 3i cap minus 4j cap အဲ့ဒါဆိုရင်ကျွန်တော်တို့ကဒီကောင်ကြရင်ရှေ့နှစ်ထပ်နောက်နှစ်ထပ်ပေါင်းပြီး root ရှာလို့ပြောပါတယ်အဲ့ဒီမှာ i cap j cap တွေထည့်မတော့ရပါဘူး
3p beta minus 4q beta ဆိုရင်လည်း pH တွေထည့်မတွက်ရပါဘူးမြောက်ပေါ်ကိန်းတက်ကိုဒါလည်းရင်လက္ခဏာနဲ့တကွာသွားပါမယ်3ဆိုရင် plus 3ပေါင်းတော့မထည့်တော့ဘူး minus 4 minus ပါယူသွားပါတယ်တိုးတော့နှစ်ထပ်တင်ရင်တော့အပေါင်းဖြစ်မှာပါပဲအဲ့တော့3နှစ်ထပ်ရဲ့ minus 4နှစ်ထပ်ရဲ့ပေါင်းနဲ့25အဲ့တော့5ရတယ် 3p beta minus 4q beta p beta q beta တွေခြံထားခဲ့ပါမြောက်ပေါ်ကိန်းပဲယူသွားပါနှစ်ထပ်တင်ပေါင်းရူရှာဟုတ်ပြီဒါကိုကျွန်တော်ရှေ့နှစ်ထပ်နောက်နှစ်ထပ်ပေါင်းပြီးရူရှာလို့အလျားလိုက်ဆိုရင် linear vector ဆိုရင်အဖြောင့် vector ဆိုရင်ကျွန်တော်တို့ကရှေ့နှစ်ထပ်နောက်နှစ်ထပ်ပေါင်းပြီးရူရှာတောင်းလိုက်အပေါ်အောက်ဖြစ်ခဲ့ရင် column vector ဖြစ်ခဲ့ရင်အပေါ်နှစ်ထပ်အောက်နှစ်ထပ်ပေါင်းပြီးရူရှာဒါပါပဲအဲ့တော့မှကျွန်တော်တို့ကစိတ်တွက်နေတွေ့ပါတယ်5စနစ်ဆိုရင်73အဲ့မှာကျွန်တော်တို့ vector လေးဟုတ်ပြီနော်အဲ့ဒါကပြီးခဲ့တဲ့vector ဆိုပြီးတော့ဒီ vector ဆိုပြီးတော့ video file လေးရှိပါတယ်မနေ့ကတင်ခဲ့တဲ့ဟာလေးအဲ့ဒီမှာပြန်ကြည့်ရင်ရပါတယ်အဲ့တော့မကြည့်ရသေးဘူးဆိုရင်လည်းခုတစ်ခါလေးပြောပါမယ်အဲ့ဒီကောင်ကဘာလို့ဆိုတော့အဲ့ဒီကောင်ကဒီတိုင်းလေးပါအဲ့ဒါလေးနော်ဒါအဲ့ဒါလေးကအရေးကြီးပါတယ်ကျောင်းသားတွေအတွက်တကယ် shortcut ဖြစ်တဲ့အတွက်လိုပါတယ်အဲ့တော့ကျွန်တော်နောက်တစ်မျက်နှာသွားမယ်အဲ့ဒီမှာကျွန်တော်တို့ကဘာရှိတော့ဆိုတော့ Pythagoras theorem ကလာပါနေတယ် Pythagoras theorem ကလာပါနေတယ်ဘယ်လိုပါတော့ဆိုတော့ဒီကောင်ကABC တောင်းမှန်တရိကန် ABC တောင်းမှန်တရိကန် ABC မှာတောင်း C ကတောင်းမှန်အဲ့တော့ကျွန်တော်တို့ကဘာဖြစ်သွားလို့ဆိုတော့ဒါက small a small b small c တောင်းမှန်ကဏ္ဍပေါ့အဲ့တော့ Pythagoras theorem ကဘာပြောတော့ဆိုတော့ Pythagoras Pythagoras theorem ကဘာပြောလဲဆိုတော့ c square ညီမျှချင်း a square plus b square ဟုတ်ပြီ c ကိုလိုချင်တဲ့ root ရှာပေါ့ square root of a square plus b square အဲ့မှာ a နှစ်ထပ်ရဲ့ b နှစ်ထပ်ရဲ့ပေါင်းပြီး root ရှာတယ်အဲ့တော့နှစ်ထပ်တင်ပေါင်း root ရှာပြီး Pythagoras နဲ့လာညှိတယ်အဲ့မှာကျွန်တော်တို့ကဘာလုပ်ရလို့ဆိုတော့ Pythagorean triplet ဆိုတဲ့ကဏ္ဍတွေကိုကြည့်ရပါတယ်ဟုတ်ပြီနော် Pythagorean Pythagorean triplet ဟုတ်ပြီနော် triplet ဆိုတာကဘာလို့ဆိုတော့3ခုတွဲလို့ပြောတာပါအဲ့တော့ Pythagorean triplet ကဘာတွေလို့ဆိုတော့3 4 5 5စနစ်73ခွန်24 25အဲ့လိုကြည့်ရမှာဖြစ်ပါတယ်ဘယ်ချိန်မိတီးရိုးထမိရနေမှာဖြစ်မယ်ဟုတ်ပြီနော်3လို့စလိုက်တာနဲ့3 4 5တန်းပြောပြီးတော့5စနစ်ဆိုတာနဲ့73ရအောင်ပြောပြီးတော့ခွန်24 25 85 စက္ကွန်9 40 41အဲ့ဒီ9ရဲတော့ကြက်ပေးရပါမယ်9 40 41ဒီနေရာမှာကျွန်တော်တို့ကဟောဒီအနီရောင်နဲ့ဝိုင်းထားတဲ့အကြီးဆုံးတန်ဖိုးတွေကတောင်းမှန်ကန်အနာတွေဖြစ်ပါတယ်ဒါတွေကတောင်းမှန်ကန်အနာတွေကျွန်တော်တို့ခုတင်နေရတဲ့ grade 10 9 တန်းကလေးတွေပေါ့နော်10တန်းအောင်ပြီး9တန်းရောက်လို့ grade 10ခေါ်တဲ့ trigonometry မှာဒါမသိရင်မရပါဘူးနော် trigo ကကျွန်တော်တို့က ratio တွေ trigo ရဲ့ဘာခေါ်မလဲဆိုတော့မျက်နှာချင်းဆိုင်တာနီးစံတာတောင်းမှန်ကန်အနာဒီကနေသွားတာဟုတ်မျက်နှာချင်းဆိုင်တာနီးစံတာတောင်းမှန်ကန်အနာတွေမှာကျွန်တော်တို့ကဆိုကြပါစို့ tangent theta tangent ဒီအောင်လေးက theta ဆိုကြပါစို့ tangent theta ညီမျှချင်း 3/4 အဲ့ဆိုရင် sin theta လို့ကျင်တယ်ဟုတ်ပြီ tangent theta ဒီမျက်နှာချင်းဆိုင်တာကိုဒီနီးစံတာနဲ့စာ3 4ဆိုရင်တောင်းမှန်ကန်9နဲ့5ဟုတ်ပြီ sin ဒီမျက်နှာချင်းဆိုင်တာကိုဒီတောင်းမှန်ကန်စားနဲ့စားတဲ့အတွက်ဖြေက 3/5 တိတ်လွယ်ပါတယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ဒီကဏ္ဍတွေကရမှာဖြစ်မယ်ဒါကကျွန်တော်ကလမ်းကြုံလို့ပြောတာပါဒီ3 4 5 5စနစ်73တွေဟာဘာဖြစ်တော့ဆိုတော့vector မှာအရေးကြီးတဲ့နေရာကပါလာမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ exercise ကိုပြန်သွားရအောင်ဟုတ်ပြီကျွန်တော်တို့ exercise ကတရားလေးကြည့်အောင်5စနစ်ဆိုရင်73ကြည့်မနေနဲ့ဘာလို့လဲဆိုတော့ minus ပါလေ minus 12နှစ်ထပ်ဒီအပေါင်း144ဖြစ်မှာအဲ့တော့အနှုတ်ပါလေနှစ်ထပ်တင်လိုက်အပေါင်းဖြစ်မှာကြည့်ပဲအဲ့ဒါဆိုရင်5စနစ်ဆို73အဲ့တော့သူ့ကိုကျွန်တော်တစ်ခါလေးဖြည့်ပြပါမယ်5စနစ်ဆိုရင်73 24ခွန်ဆိုရင်ငယ်တာစပြောခွန်24ဆိုရင်25ပြီးရင်34ဆိုရင်တော့5ပေါ့85ဆိုရင်စခွန်ပြီးရင်940 49ဆိုရင်တော့တွဲရတာခက်တယ်940နဲ့ပြောရင်41ဟုတ်ပြီ11ဆိုရင်1နှစ်ထပ်ပေါင်းပြီး root ရှာတော့11 root 2 12 root 5ဟုတ်ပြီနော်13 root 10ကျွန်တော်နည်းနည်းမြန်နေ sorry ပါ1နှစ်ထက်က1 3နှစ်ထက်က9 1နဲ့9နဲ့ပေါင်း10ဆိုတော့ root 10ပေါ့ဟုတ်ပြီနော်51 root 26 5နှစ်ထက်က25 1နှစ်ထက်က1 26 23 root 13
2နဲ့ထက်က4 3နဲ့ထက်က9 4နဲ့9နဲ့ပေါင်းတော့73ဟုတ်ပြီ25ဆိုတော့2နဲ့ထက်က4 5နဲ့က25ဆိုတော့ root 29 AB ဆိုရင်တော့ square root of a square plus b square ပေါ့ဒါဒီကျွန်တော်ဒါစိတ်တွဲနဲ့တွားနေတာပါ magnitude of the magnitude or modulus of the following vector ဒါဆိုရင်ကျွန်တော်တို့က2 4 6ဆို12ခုရှိပါတယ် exercise 12ခုလောက်လေ့ကျင့်လိုက်ရင်ခုနကတော့Pythagorean triplet ရောကျွန်တော်တို့က vector ရှာတဲ့နှစ်ထပ်တင်ပေါင်း root ရှာတာကိုအခြေခံရနားလည်သွားပါလိမ့်မယ်ဟုတ်ပြီနော်ဒီ exercise လေးကအသုံးတက်ပါလိမ့်မယ်ကျွန်တော်ကပြင်ဆင်ထားတာပါလို့ဆိုသူ theory ရကျွမ်းကျင်အောင်လုပ်မယ်ပြီးရင်လေ့ကျင့်ခန်းများလုပ်မယ်ဒါပေမဲ့ကျွန်တော်တို့ခုခေတ်ကျောင်းသားကပု္ပ္ပာတွေအများကြီးကူးရင်တိတ်ပြင်းတယ်အဲ့တော့ကျွန်တော်တို့ပု္ပ္ပာကိုပေးထားပါကိုယ်လက်လေးပဲဖြည့်ခိုင်းမယ်ဒါဆိုရင်သူတို့ပု္ပ္ပာ100တွက်ရလဲတိတ်မသိတာဘူးနောက်ပြီးကြတော့မှငါပု္ပ္ပာ100တောင်တွက်ထားတာပဲလို့သူကသူကျေနပ်သွားလိမ့်မယ်အဲ့တော့ကျွန်တော်တို့ကပု္ပ္ပာတော့ပေးရမယ်ပု္ပ္ပာပေးတဲ့စာအုပ်ကိုဝတ်ပုတ်လို့ခေါ်ပါဟုတ်ပြီအဲ့ဒီမှာကျွန်တော်တို့မနေ့ကတွက်ခဲ့တဲ့ဟာကဒါကတော့ဆက်ဆက်မတို့တည်ပြီးသားဖြစ်ပါလိမ့်မယ်နော်တွက်ပြရမယ်ထင်ပါတယ်တွက်ပြမလားဆက်ဆက်မတို့တွက်ပြဖို့လို့လားဟယ်လိုဘာမှမကြောက်ပါနဲ့ကြွက်ကြမလို့မရဘူးရတယ်ဘာဖြစ်တော့လိုပါလေဒီကျမကွာနေလိုက်ကွာနေရာမတက်လိုက်လိုပါလေဆရာကြီးဒီအဲ့ဒါဆိုရင်ဒီကောင်ကိုတွက်မယ်ဒီကောင်တွက်မယ်ဆိုတော့ကျွန်တော်ဒီဘက်ကိုခေါ်လိုက်ပါမယ်ဟုတ်ပြီကြည့်ပါ coordinates of point A ရဲ့ coordinate ကိုပေးတယ် okay အဲ့ဒါဆိုရင်ကျွန်တော်ရေးရမယ့်စာကြောင်းကအမြဲတစေ2ကြောင်းရှိပါမယ်အဲ့ဒါဘာလို့ဆိုတော့ပေးချက်ကိုပြန်ကူတာပါဒီကနေပြီးတော့ dt ကိုပြန်ကူပါမယ်အဲ့တော့ coordinates coordinates of point A အမှတ် AE coordinate ညီမျှခြင်း a, -2ဟုတ်ပြီအမှတ် A ရဲ့ coordinate 8, -2 ဒါပါတော့ point ပေးတယ် point ကနေ position vector ပြောင်းမယ်အဲ့တော့ position vector ပြီးတော့ sin1 position vector of A, OA vector O နဲ့တွဲမြတ်တက်ထောင်ရေး a -2 ဟုတ်ပြီဒီမှာပါပေးတော့ဆို AB vector ပေးတယ် AB vector ပေးတော့ခွဲထုတ်လိုက်ပေါ့ AB vector ညီမျှခြင်းနောက်ထဲကရှေ့ကိုနှုတ်OB vector minus OA vector ဟုတ်ပြီကျွန်တော်ဒီကောက်ကိုနောက်ကြောင်းမှရေးမယ်အဲဆိုရင်ကျွန်တော်တို့ကဘာရအောင်ဆိုတော့ AB vector ဒီ AB vector ညီမျှခြင်း54 OB vector ထွက်ဟုတ်ပြီ AB vector ကိုခွဲထုတ်မယ်ခွဲထုတ်လိုက်တော့နောက်ထဲကရှေ့ကိုနှုတ် OB minus OA vector ညီမျှခြင်း54ဘာတိတော့ OA တိတယ်အဲ့တော့ OB vector ညီမျှခြင်းအဲ့တော့54ဘက်ကိုကျွန်တော်တို့က OA vector သွားပေါင်းမယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့က OB vector ညီမျှခြင်း54 plus A2 A minus 2အဲ့မှာအပေါ်ချင်းပေါင်းမယ်9နဲ့8နဲ့ပေါင်း73 4 minus 2 က 2ဒါဆိုရင်73နှစ်ရပြီမိခွန်းကပါမေးတာတော့ coordinates of point B ပြန်ဖြည့်ပေးလိုက်ပေါ့ COORDI ထိုးကြအောင်ပေါ့နော် coordinates of point B အမှတ် B ရဲ့ coordinate ညီမျှခြင်းလက်သေးခွင်းနဲ့ပြန်ပြီးတော့ comma ခံရေးလိုက်ပေါ့13,2အဲ့ဒါဆိုရင်ကျွန်တော်တို့အဖြည့်ပြီးပါတယ်ဒါ3မှတ်တန်ပါပဲအဲ့ဒီဘုတ်စာကိုကြည့်တဲ့အခါကျွန်တော်တို့ကဘာရှိတုံးဆိုတော့အမှတ် A ပြီးတယ် position vector ပြောင်း segment vector ပြီးတယ်ခွဲထုတ်ရင်နောက်တစ်ရရှေ့ကိုနှုတ်ပြီးရင်ပထမ vector အစားသွင်းလိုက်ရင်ကျန်တစ်ခုရှာလို့ရပြီဒါကကျန်သော vector တကယ်လို့မေးခွန်းက find the coordinate of point B မဟုတ်ဘဲနဲ့ find ရှာပါ OB vector ကိုရှာပါဆိုရင်တော့ဒါပဲပေါ့ဟုတ်ပြီနော် OB vector ဆိုရင်ဒီနားလေးမှာပြီးသွားတယ်တကယ်လို့ပု္ပ္ပာကအဲ့လိုမဟုတ်ဘဲနဲ့ find ရှာပါ minus OB vector ရှာပါအဲ့ဒါဒီကောင်အနှုတ်တက်ပေးလိုက်ပေါ့အဲ့လိုမဟုတ်ဘူး find ရှာပါ minus 2 OB vector ကိုရှာပါအဲ့ဒီကြရင်ဒီကောင် minus 2နဲ့မြှောက်ပေးလိုက်ပေါ့မေးခွန်းတွေအများကြီးပွားသွားလို့ရတယ်ဟုတ်ပြီနော်ကျွန်တော်တို့ရမှာတော့ဘာပဲရမလို့ဆိုတော့ OA ရှိတယ် AB ရှိတယ် OA ရှိတယ် AB ကနေဘာရှာလို့ရတော့ OB ရှာလို့ရမယ် OB ကနေပြီးတော့မှဘယ်သူကဘာဆက်သွားမလို့ OB ရပြီဆိုတော့မှကျွန်တော်တို့ကအနှုတ်ပါခြင်းအနှုတ်တက်ပေး minus 2နဲ့မြောက်ခြင်းမြောက်ပေးလိုက်ပေါ့ဒါကဒီဘုတ်စာရဲ့နောက်ခွဲမှာရှိတဲ့ဟာပါအဲ့တော့ minus 2နဲ့မမြောက်ခြင်းဘူး 3/4 နဲ့မြောက်မယ်ရတယ် okay ဒါတော့ကျောင်းသားကိုကျွန်တော်က exercise ခိုင်းမှာဖြစ်ပါတယ်
ဒီတစ်ပုတ်တည်းပေးလို့ဒီတစ်ပုတ်တည်းတွေမပြီးပါဘူးကျွန်တော်အများကြီးဆက်ခိုင်းပါတယ်ဒီပု္ပ္ပာရဲ့နောက်ွယ်မှာအများကြီးကြံသေးတယ်ဟုတ်ပြီနော်အဲ့တော့ဒီအရာတွေပါဆက်ရှာခိုင်းပြီအဲ့ဒါဆိုရင်သူတို့အဆင်ပြေသွားပါလိမ့်မယ်ရပြီနော်အဲ့တော့နောက်တစ်ခုကြည့်ရအောင်နောက်တစ်ခုကဘာလဲဆိုတော့နောက်တစ်ခုကတရားကြည့်ရအောင်ပု္ပ္ပာနံပါတ်5ပု္ပ္ပာနံပါတ်5 given that d ညီမချင်း -1 for e ညီမချင်း 5 minus 2အဲ့တော့ m is midpoint of de m က de ရဲ့ element okay အဲ့ဒါဆိုရင်ကျွန်တော်တို့က m က de element ဖြစ်တဲ့အတွက် midpoint formula ကိုသုံးရတော့မယ် midpoint formula ဒီနမီအောင်ပါပါနော် x1 plus x2 by 2, y1 plus y2 by 2အဲ့ဒါဒီကျွန်တော်တို့က midpoint formula ဖြစ်ပါတယ်အဲ့တော့ midpoint formula ကိုဒီမှာပြန်သုံးမယ်ပြန်သုံးမယ်ဆိုတော့ပြပါမယ်ကြည့်အောင်ပေးချက်ရေးပါပေးချက်ကဘာပေးတော့ဆိုတော့ပေးချက်က given ပေးထားပါတယ်ဒီညီမချင်း -1,4 က e ညီမချင်း e ညီမချင်း 5, sorry e ညီမချင်း 5, -2 5, -2 m is the midpoint ob m is the midpoint m the midpoint of midpoints of de အဲ့ဒါဆိုရင်ကျွန်တော်တို့က m ညီမျှချင်း de ဆိုတော့ကျတော့ d နဲ့ e ကိုအသုံးချပြီးတော့ midpoint m ရဲ့ရှာပါပြီသူ့ဘာနီကရှင်းနှလုံးပေါင်းနဲ့စားနောက်နှလုံးပေါင်းနဲ့စားလက်သေးကွင်းနဲ့ကော်မာခံရေးရှင်းနှလုံးပေါင်းနဲ့စားနောက်နှလုံးပေါင်းနဲ့စားလက်သေးကွင်းနဲ့ကော်မာခံရေးရှင်းနှလုံးကဘာတော့ -1 နဲ့ 5 -1 5နောက်နှလုံးပေါင်းမယ်4 -2ဟုတ်ပြီကျွန်တော်10တန်းဆိုတော့ဒါကြီးအနုစိတ်ဆရာမလို့ပါဘူးတစ်ခါလေးချလို့ရပါတယ် -1 နဲ့ 5 နဲ့ဆိုတော့ +4 နည်းနဲ့စားတော့2 4 - 2 4 - 2ညီမချင်း2နှစ်ကုန်နဲ့စားတော့1အဲ့တော့ m ရပါပြီ then ကျွန်တော်ဘာလုပ်မှာလို့ဆိုတော့မေကုန်းကသူက nm ပေးသေးတယ် nm ခွဲထုတ်ရင် om နဲ့ on နဲ့ရမယ်အဲ့တော့ကျွန်တော်တို့က on ဘက်တာရှာထားမယ် on ဘက်တာလို့ချင်းရင် on နဲ့တွဲများတက်ထောင်ရေး2 1 okay နောက်တစ်ချမ်းကိုသွားမယ်နောက်ပြီးကြတော့ဘာဖြစ်တော့ nm ဘက်တာညီမချင်း 7 3 nm ကိုခွဲထုတ်မယ်နောက်ထဲကရှေ့အောင်တော့ on minus on is equal to 7 3ကျွန်တော်စီမှာပါရှိတော့ om ရှိတယ်အဲ့တော့ om ရှိတော့ on ကိုလိုချင်တော့じゃ minus on ဟိုဘက်ပို့လိုက်ပေါ့ om minus 7 3ညီမချင်း on ပေါ့ရေးတဲ့ခါကျတော့ on ကိုဒီဘက်ကပြန်ရေးမယ်ညီမချင်း on နေရာစားသွင်းလို့ရပြီ2 1 minus 7 3ပေါ်ပေါ်ချင်းရှင်းမယ်2 - 7 - 5 1 - 3 - 2ဒီကောင်ပါမေးတော့ဆို coordinates of point n okay အဲ့မှာ on better position better ရရင် point ကိုပြန်ရေးတဲ့အခါလက်သေးဝင်တဲ့ကောင်မှခံရေးမေကုန်းလေးအတိုင်းပြန်ကူးပါတယ် coordinates of point m m n e coordinate ညီမျှချင်း m n e coordinate ညီမျှချင်း -5, -2 okay ဒါဆိုရင်ကျွန်တော်တို့ဒါကတစ်ချိန်လုံးက3မှတ်တန်မေးခဲ့တဲ့မေးခွန်းလေးဖြစ်ပါတယ်ဟုတ်ပြီနော်3မှတ်တန်မေးခွန်းလေးဆိုတော့သူကဘာကိုသုံးထားတော့ဆိုသူက midpoint formula မသိရင်မရဘူးဟုတ်ပြီနော်အဲ့တော့ကျွန်တော်တို့တင်ရတာတချို့က midpoint formula မေ့သွားတော့ကြအဲ့ဒါကြဘာဖြစ်တုံးဆိုတော့ခုနရာပြည့်ဆိုတဲ့ကလေးတွေကိုကျွန်တော်တို့တင်တဲ့အခါကလေးတွေကကိုမတင်လဲကုန်မှုထွက်မှာဒါပေမဲ့သူတို့ရာပြည့်လိုချင်တယ်ကျွန်တော်ကမတင်လိုက်မိဘူးဒီအမျိုးဆရာဆို midpoint ကျွန်တော်မတင်လိုက်မိသူတို့ပါခဲ့မယ်ထင်တာပေါ့နော်အဲ့တော့ midpoint သူမရဘူးဆိုရင်သူ100မပြည့်တော့တနည်းအားဖြင့်အဲ့ဒီ midpoint မှာမရရင်ဒီပု္ပ္ပာ3မှတ်ဆုံးမှာအဲ့လိုမျိုးရှိတယ်အဲ့တော့ရာပြည့်ဆိုတာအရန်နဲ့ကြီးပါတယ်နော်တချို့ကလေးတွေအရန်တော်တယ်ကိုမတင်လဲကုန်မှုထွက်မှာပဲနော်သူကသွားနေစူးစမ်းနေတာပဲဒါပေမဲ့ကျွန်တော်ဘာလို့ရလို့ဆိုရာပြည့်ဆိုတဲ့ကလေးရဖို့ရအတွက်တင်တဲ့အခါကျွန်တော်တို့က basic တွေပါအကုန်ပြန်ပြောရတယ်နောက်ပြီး midpoint ရှာတဲ့ဟာတွေ magnitude တွေနောက်တစ်ခါဘာခေါ်မလဲဆိုတော့ကျွန်တော်တို့ခုန3 4 5 5 73တွေနော်အလွယ်ကူဆုံးနည်းတွေ trigon နဲ့ပတ်သက်တဲ့ shortcut တွေနောက်တစ်ခါ abgb နဲ့ပတ်သက်တဲ့ shortcut တွေပါပြောပြီးတော့လွယ်ပတ်စဉ်းစားပြီးတော့မှပြောရတဲ့ဟာတွေပေါ့အဲ့လိုမျိုးဟာတွေကိုကျွန်တော်တို့ပြောမှပဲရာပြည့်ရတော်တော်လေးမှန်းလို့ရတယ်ဒါလည်းတစ်နေ့လုံးနေမှစမပွဲတရားဒီမှတယောက်နှစ်ယောက်ပြင်ပိုးမပါဘူးဒါအတော့ကံကောင်းမှညာတော့အပြင်90ကျော်နဲ့ပြုတ်95နဲ့ပြုတ်တည်ရများတယ်
ဒီနေရာမှာ midpoint ကျွန်တော်တို့ကမတင်လိုက်မိရင်သူကောင်းထဲမှာရှိမှာပဲ အဲ့မှမဖြစ်ဘူး ယူရတော့မှာ အဲ့ ကျွန်တော်ခုတက်လာမဲ့ကလေးတွေကအဲ့လောက်ကြီးထိမပါဘူးမပါတော့ကြာကျွန်တော်ပို့ပြင်ပန်းတာပေါ့ဟုတ်ပြီနော်အဲ့တော့ဒီဟာလေးကိုကျွန်တော်ဖြိုးလိုက်ပါမယ် screenshot ရိုက်ချင်ရိုက်ထားပါဒါက exercise ဖြစ်ပါတယ်ဟုတ်ပြီနော်ဒီက workbook ထဲဆိုဒီတိုင်းလေးတွက်ပေးရမှာ မရဘူးလေအဲ့မှမဟုတ်ဘူး ဒီကျွန်တော်တက်ဖြတ်လိုက်တော့မယ်နော် ပြပါ ပြီးရင်ပါလာမလဲဆိုတော့ကျွန်တော်တို့ကနောက်တစ်ခုကြည့်ရကျွန်တော် unit vector စီကိုတွားကြစို့ဟုတ်ပြီနော်ကြာနေမှာဆိုလို့ အဲ့ဟုတ်မှရ ဒီဘုတ်စာလေးလည်းတစ်ချက်လောက်ကြည့်ပါအောင်ကျွန်တော်ပြောရင်မတက်နဲ့ပြောစရာကပေါ်လာတယ်သုံးမတန်နေအနေနဲ့ရှိတာပေါ့နော်ကဲဟုတ်ပြီကျွန်တော်နည်းနည်းခက်တဲ့ဟာလေးဒီဟာလေးကိုပြောမယ်သူရဲ့မိကုန်းပုံစံတွေကတော့အများကြီးရှိပါတယ်အဲ့တော့သူပါပေးလဲအဲ့ဒီပေးတဲ့ဟာပုံမှာကျွန်တော်တို့စဉ်းစားသွားရုံပါပဲလမ်းကြောင်းကတော့တာပဲဟုတ်ပြီနော်လမ်းကြောင်းကတော့ point ပေးမယ် position O နဲ့တွဲမြတဲ့ထောင်ရေး position vector ပြီးရင် point ပေးရကနေဘယ်ကိုသွားတော့ဆိုတော့ segment vector သွားတယ် segment လို့ချင်းရင်နောက်ရရှေ့ကိုနှုတ် segment ပြီးရင် modulus ကိုသွားနှစ်ထပ်တင်ပေါင်း root ရှာပြီးရင် unit vector သွားခြင်းနဲ့မူလ vector ကိုဒီ modulus နဲ့စာအဲ့လမ်းကြောင်းလေးပေါ်မှာရှိနေရင်ဒီ vector ရှေ့ချမ်းကပြီးပါတယ်အဲ့တော့ဒီဘုတ်စာလေးကိုကြည့်အောင်ဘုတ်စာကဘာပေးထားတော့ဆိုတော့ given ပေးထားပါတယ်ဟုတ်ပြီနော် a vector ညီမျှခြင်း minus b vector plus 2q vector ပေါ်မှာ b vector ညီမျှခြင်း 3p vector plus 5q vector မိကုန်းကဘာလို့ဆိုတော့ 5 modulus of a vector plus 2b vector အဲ့ဆိုရင်ကျွန်တော် modulus ထဲအကောင်ကိုအရင်ရှာပေး modulus မတက်နဲ့ဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော်တို့က a vector plus 2b vector ကိုအရင်ရှာမယ်ညီမျှခြင်း a vector ကဘာလို့ minus b vector plus 2q vector ဟုတ်ပြီနော် plus 2 into b vector က 3p vector plus 5q vector ဝင်ဖွင့်ချလိုက်မယ် minus b vector plus 2q vector ညညဝင်မြောက်မယ် 36p vector plus 10q vector ရှင်းပြီ minus b နဲ့ 6p နဲ့ရှင်းတော့ 5p 2q နဲ့ 10q နဲ့ရှင်းတော့ 12q ဟုတ်ပြီအဲ့ဒါဆိုရင် modulus ရှာတော့မယ် modulus of a vector plus 2b vector ညီမျှခြင်း modulus of root of ငါးနှစ်ထပ်ဒီမှာ p တွေ q တွေမထည့်ရပါဘူးစနစ်ကလက္ခဏာပါရင်လက္ခဏာပါခေါ်သွားပါငါးစနစ်ဆိုရင်73ပေါ့အဲ့ဒါဆိုရင်ဒီကောင်က169ဒါမှမဟုတ်73နှစ်ထပ်ကြိုက်ရတာပြောပါအဖြေက73အဲ့ဒါဆိုရင်ဒါလေးပါပဲဟုတ်ပြီနော်တိတ်မခက်ပါဘူးဒီအကြီးလာလို့ရှိရင်အဓိကတော့ဘာလို့ဆိုတော့ modulus မေးရင် modulus ထဲအကောင်အရင်ရှာတခါတည်းရမှာကျွန်တော် a vector b vector ပေးတယ်ဆိုကြပါစို့ unit vector ဆက်ပေးမယ်နော် unit vector of a vector plus 2b vector ကိုရှာပါခိုင်းပြီဗျာနေကွာနောက်တစ်ဆင့်သွားကြည့်မယ်ဒါကြောင့်ငါတရား3မှတ်တန်းဆိုတာ5မှတ်တန်းဖြစ်သွားပြီဟုတ်ပြီ a vector plus 2b vector ရဲ့ unit vector လို့ခြင်းနဲ့အဲ့ဒါဆိုရင်ဘာလို့မှာတော့ကျွန်တော်တို့က 1 by modulus of a vector plus 2b vector အဲ့ဒီကောင်နဲ့ဘယ်သူ့ကိုသွားစားမှာတော့ into a vector plus 2b vector ကိုသွားစားမယ်ဟုတ်ပြီဒီကောင်ကဘယ်လောက်ရှိတော့ modulus က73ဆို1 by 13 a vector plus 2b vector ကဒီမှာရှာထားတယ်ဒီဟာလေးဟုတ်ပြီနော်အဲ့ဒီကောင်ဘာလို့ဆို 5p vector plus 12q vector အဲ့တော့1 by 13ကဝင်မြောက်မယ်ဆိုရင်ဘာရတော့5 by 13 p vector plus 12 by 13 q vector ဆိုပြီးရပါတယ်ဒါကဘုတ်စာထဲမှာဆိုရင်ကွင်းကျွန်တော်ပေးလိုက်မိသွားတယ်ကွင်းကပေးစရာမလိုဟုတ်ပြီဒီကောင်ကွင်းမပါတော့ဟုတ်တယ်နော်အဲ့ဒါဆိုရင်ကျွန်တော်တို့ကဘာရတော့ဆိုတော့ဒါဒီကျွန်တော်တို့ရဲ့ဖြေပါပဲအဲ့တော့ဘုတ်စာမှာဒီနားလေးတွေရက်ထားပြီးတော့မှ unit vector ဒီထဲမှာတော့မပေးဘူးနော်ဒီ unit vector မေးရင်မင်းဘယ်လိုဆက်လုပ်မလဲကလေးတွေနဲ့ကျွန်တော်တို့အပြန်အလှန်မေးလို့ရတယ်ဟုတ်ပြီနော်အဲ့မှာတကယ်နားလေတွေပါလာမယ်နားမလည်ရင်လည်းကျွန်တော်ပြန်ရှင်းရမှာပဲဗက်တာကန်ကနည်းနည်းရှုပ်တာဟုတ်တယ်နော်အဲ့တော့ပြန်ရှင်းပေးရမယ်အဲ့ဒါဆိုရင်ဒီဟာလေးရပြီနော်နောက်တစ်ခုကျွန်တော်တို့ unit vector စီကိုတွားရအောင်ဟုတ်ပြီ unit vector စီကိုတွားပါမယ်
ဟုတ်ပြီဒီဟာလေးကိုမြင်ရပါလိမ့်မယ်ဆရာမတို့စီကိုပို့ထားတဲ့ file ကလည်းဒီဟာလေးတွေပါပါတယ် unit vector ပြီးခဲ့တဲ့သင်ခဲ့တဲ့ဟာပါပဲဒီနေရာမှာကျွန်တော်အားနေချက်ကအပြာထဲမှာဟွာဖြစ်သွားတယ်အမှန်ကအနက်ဖြစ်ရမှာမြင်ရလားမသိဟုတ်ပြီနော် ရပါတယ်ဆရာကြီး point က A12 အဲ့ဒါဆို OA vector O နဲ့တွဲမြတဲ့ထောင်ရေး B vector အမှတ် B ရဲ့ coordinate 4 - 2 O နဲ့တွဲမြတဲ့ထောင်ရေးတော့4 - 2 AB vector line vector လို့လည်းခေါ်တယ် segment vector လို့လည်းခေါ်တယ်အဲ့ဒါ AB vector လို့ရင်နောက်ထပ်ရရှေ့ကိုနှုတ် B လေးက A ကိုနှုတ်တော့4 - 1က3 - 2 - 2က-4 modular လို့ရင်လည်းအပေါ်နှစ်ထပ်အောက်နှစ်ထပ်ပေါင်းပြီး root ရှာတယ်5အဲ့တော့3လေးဆိုတော့5ပေါ့ဒီ vector လို့ရင်လည်း AB vector ကိုဒီ modulus တော့ AB vector နဲ့စာအဲ့မှာ 1/5 into 3 - 4ဟုတ်ပြီအဲ့ဒီအောက်ကဟာလေးကဘာရေးထားလို့ဆိုတော့အဲ့ဒီအောက်ကဒီအနေကြီးကိုသွားတဲ့လမ်းကြောင်းလေးကိုပြောထားတာပါ point ပေးမယ် position vector လိုချင်နေမင်းဘာလုပ်မလဲအဲ့မှာကလေးတွေနဲ့ကျွန်တော်တို့နဲ့အမေးဖြေလုပ်တော့မယ် point ပေးမယ် position vector လိုချင်နေမင်းဘာလုပ်မလဲ O နဲ့တွဲမြတဲ့ထောင်ရေးဟုတ်ပြီအဲ့တော့ position vector နှစ်ခုရှိတယ် line vector လိုချင်တယ်ဆိုတော့ကွာမင်းစီမှာ OA ရှိတယ် OB ရှိတယ် AB vector လိုချင်တယ်ဘာလုပ်မလဲနောက်ရရှေ့ကိုနှုတ် OB တဲက OA ကိုနှုတ် PQ vector ဆိုရင် OQ တွေက OB နှုတ် DE vector ဆိုရင် OE တွေက OD နှုတ်နောက်ရရှေ့ကိုနှုတ် modulus လိုချင်ဘာလုပ်မှာတော့linear vector အဖြောင်းဖြစ်ခဲ့ရင်ရှေ့နှစ်ထပ်နောက်နှစ်ထပ်ပေါင်းပြီး root ရှာ column vector downline ဖြစ်နေရင်အပေါ်နှစ်ထပ်အောက်နှစ်ထပ်ပေါင်းပြီး root ရှာ unit vector လိုချင်တယ်မူလ vector ကိုဒီ modular နဲ့စာဒါအမေးဖြေဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်ပြင်ဆင်ထားတာပါဟုတ်ပြီနော်ဒါလေးကိုကြည့်ပြီးတော့ तू အပြန်လည်ပြောနိုင်ကြားတွေကဖောက်မေးလဲသိရမယ်line vector မင်းစီမှာ AB vector ရှိတယ် modular လိုချင်တယ်ဘာလုပ်မလဲဒါမှမဟုတ်ကြော်မေးမယ်မင်းစီမှာ AB vector ရှိတယ် AB ရဲ့ unit vector လိုချင်တယ်ဘာလုပ်ရမလဲအဲ့တိုင်းလေးကြော်မေးရင်လည်းဖြစ်ပါတယ် point ပေးတယ်ကွာ unit vector လိုချင်တယ်အဲ့ဒါဆိုအကုန်ဖြေပြီးတော့ဟုတ်ပြီနော်ဒါကျွန်တော်တို့သွားကြတဲ့လမ်းကြောင်းပါဟုတ်ပြီအဲ့ဒါဆိုရင် unit vector ဒီဟာလေးကိုကျွန်တော်တို့ကြည့်အောင်အဲ့တော့ unit vector လိုချင်တော့လမ်းကြောင်းကများတယ်ဟုတ်ပြီနော်အဲ့တော့ဒီကောင်ကျတော့ point နေမပေးတော့ပါဘူးတစ်ခါတည်းနဲ့ပေးထားပါတယ်တစ်ခါတည်းနဲ့ပေးထားတဲ့အတွက်နည်းနည်းတော့တက်တာတာပေါ့ဗျာ3မှတ်တန်လောက်ဖြစ်သွားတာပေါ့ဟုတ်ပြီကြည့်အောင်Find the unit vector in the direction of OB in the direction လို့ပြောရင်သိကြပြီအဲ့ဒီကောင်လက္ခဏာတက်ဆရာမလို့ဆိုတာအပေါင်းတိုင်းလို့ပြောတာ opposite direction ဆိုရင်တော့ minus တက်ပေးရမယ် Find the unit vector parallel to A vector ဆိုရင်တော့ plus or minus တက်ပေးရပြီနော်ဒီနားလေးမှာအသက်ဖြစ်သွားတယ်ဟုတ်ပြီ A vector ပေးတယ် given A vector ပေးတယ် A vector ဒီ 2 - 1ဟုတ်ပြီ A vector ရပြီသူ့ရဲ့ modulus ရှာမယ် modulus of A vector ညီမျှခြင်း modulus of root of အပေါ်နှစ်ထပ်အောက်နှစ်ထပ်နှစ်နှစ်ထပ်အပေါင်း -1 နှစ်ထပ်ညီမျှခြင်းနှစ်နှစ်ထပ်4တင်းနှစ်ထပ်က1အဲ့ဒါဆိုပေါင်းလိုက်တော့ √5 equal to √5 ကြော်ရရတဲ့ပြဿနာမရှိဘူးဒါကြီးဒီကျွန်တော်တို့အနုစိတ်ဆရာမလို့ကျွန်တော်က10တန်းဖြစ်တယ်10တန်းဆိုတော့အနုစိတ်ကလေးတွေလို့ရေးရမလို့နှစ်နှစ်ထပ်4တင်းနှစ်ထပ်1 4နဲ့တင်းနဲ့ပေါင်း5 root ရှာတော့ √5 ဟုတ်ပြီအဲ့ဒီမှာကျွန်တော်တို့ကလာပြီ unit vector in the direction of A vector စာသားကိုသိချကြည့်ပါ unit vector unit vector vector in the direction of A vector ညီမျှခြင်း A cap လို့ခေါ်ပါတယ် A vector ရဲ့ unit vector ကို A cap လို့ခေါ်ပါတယ်အဲ့ဒီမှာကျွန်တော်တို့နည်းနည်းပြန်ပြောကြရင် AB vector ရှိတယ် AB vector ရဲ့ unit vector ကို AB cap လို့ခေါ်ပါတယ်အဲ့ဒါဒီကျွန်တော်တို့တက္ကသိုလ်ရောက်မှသုံးမှာဖြစ်ပါတယ်10တန်းအဆင့်မှာအဲ့ဒါမပါဘူးဟုတ်ပြီနော် H vector ရဲ့ unit vector H cap ဖြစ်ပါတယ်ဟုတ်ပြီနော်နောက်တစ်ခါ P vector ရဲ့ unit vector P cap ဖြစ်ပါတယ်စသည်ဖြင့်ပေါ့နော်အဲ့ဒီမှာနောက်တစ်ခါA vectorရဲ့ unit vector ဆိုတော့ A cap အဲ့မှာအပေါ် cap လေးတင်ထားတာဒီ T unit စာလို့မှတ်ပါမယ်ဒါကြောင့်မလို့ I cap ဆိုတာဘာလို့ H ဝင်ရိုးတိုင်း T unit J cap ဒီ Y ဝင်ရိုးတိုင်း T unit K cap small တွေကြည့်ပဲနော် K cap အဲ့ဒါဒီ Z ဝင်ရိုးတိုင်း T unit အဲ့တော့ unit vector တွေကို cap နဲ့ပြောလို့ရှိတယ်ဒါဒီကြားရမှာကျွန်တော်ဖောက်ပြောလိုက်တာပါအဲ့ဒါဆိုရင်နှလုံးတွဲဆိုရင်တော့ AB cap လို့မသုံးဘူးစာသားနဲ့ပဲရေးပေးဟုတ်ပြီနော်အဲ့ unit vector in the direction of AB vector ဆိုရင်အဲ့လိုမျိုးလေးရေးပေးပေါ့ဒီမှာတော့ cap ကိုသုံးတယ်ဟုတ်ပြီနော်ပုစာထဲမှာပုံလေးဆဲမှာတရားဝင်ပြဋ္ဌာန်းတဲ့အတွက်ကျွန်တော်တို့အဲ့တိုင်းရေးပါတယ် A cap ကိုလိုချင်တယ်
ဟုတ်ပြီ introduction of a beta a cap ညီမျှခြင်းလာပြီ introduction ဖြစ်တဲ့အတွက်အပေါင်းဟုတ်ပြီနော်အပေါင်းသူရဲ့ပမာဏကဘာလို့ဆိုတော့ a beta ကိုဒီ modulus of a beta နဲ့စားအဲ့တိုင်းရေးလိုက်ရတယ်အဲ့လိုမရေးချင်ဘူးကျွန်တော်ကခွဲရေးချင်တယ်ခွဲရေးချင်ရင်ကျွန်တော်တို့ကဘယ်လိုရေးမှာလို့ဆိုတော့ခွဲရေးချင်1 by modulus of a beta into နောက်က a beta ပေါ့ a beta အဲ့ modulus of a beta ဘာလို့ဆို1 by root 5ဟိုကောင်က2 minus 1အဲ့တိုင်းလေးထားခဲ့လေရတယ်ဟုတ်ပြီနော်အဲ့လိုမထားခဲ့ခြင်းဘူးဝင်မြောက်ခြင်းနဲ့ဆိုရင်လည်းဘာရတော့ဆိုတော့matrix မှာပေါ်2 by root 5နောက်က minus 1 by root 5 okay ဒါဆိုရင်ရပြီဒီနေရာမှာ rationalize တွေပါတယ်မလို့ပါဘူးဟုတ်ပြီနော်ဒီတိုင်း root နဲ့ထားခဲ့လဲပြီးပါတယ်အရှင်းဆုံးပုံစံနဲ့ပြောပါဘာညာဆိုရင်တော့လေအပြီးဒီရေးပေးရမှာပေါ့ဒါပေမဲ့များသောအားဖြင့်တော့ကျွန်တော်တို့ဒီတိုင်းပဲရေးပါတယ်အဲ့ဒါဆိုရင်ပြီးရောဟုတ်ပြီနော်အဲ့ဒါပြီးတော့ကျွန်တော်တို့ကဘာလုပ်ချင်သေးတယ်ဆိုတော့ in the direction မဟုတ်ဘူး opposite direction in the opposite direction ကိုမေးချင်တယ် OPPOSITE opposite direction လို့မေးမယ် opposite direction လို့မေးရင်unit direction in the opposite direction of OPPO opposite direction of a beta ညီမချင်း minus a cap လို့တက်ပေးရအဲ့မှာ minus ကိုဒီမှာတစ်ခါတည်းတက်ဒီမှာ minus တက်လိုက်ရင်ကိစ္စပြတ်ပါတယ် minus ကိုအတွင်းနဲ့ဝင်ရေးခြင်းရတယ်ညီမချင်း1 by root 5 1 by root 5 minus ကိုအတွင်းနဲ့ဝင်မြောက်တော့ minus 2 plus 1ဖြစ်သွားပါတယ်ဒါက opposite direction ဟုတ်ပြီ opposite မဟုတ်ဘူးဗျာနော် same direction လည်းမဟုတ်ဘူး opposite လည်းမဟုတ်ဘူးပြိုင်တယ်လို့မေးမယ်ဗျာပြိုင်တယ်လို့မေးမယ် vector parallel parallel to a vector လို့မေးမယ်အဲ့ဒီခါမှာဒီနေရာလေးက opposite direction ကနေပြီးတော့ဖြစ်သွားတော့ဆိုပြိုင်နေဖြစ်သွားတယ်ဟုတ်ပြီပြိုင်နေ unit vector နော် which is ပေါ့နော် which is parallel to parallel parallel to a vector ဆိုရင် plus or minus တက်ပေးလိုက်အဲ့မှာ plus or minus တက်မယ်ဒီမှာကျွန်တော်က plus or minus တက်တော့ဒီကောင်ကိုရှေ့ဆုံးလေးမှာထားလိုက်တာကောင်းတယ်အဲ့တော့ညီမချင်း plus or minus 1 by root 5ဆိုပြီးရှင်းပေးလိုက်ရင်ဒီကောင်ကပါကြမလို့တော့ဘူး okay အဲ့ဒါဆိုရင်ကျွန်တော်မေကွန်တစ်ခါတည်းအကုန်လုံးပြောပြီးသားဖြစ်သွားတယ် in that direction သိရင် opposite direction ရှာတတ်ရမယ် opposite direction သိရင် parallel to လဲရှာတတ်ရမယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ဒါ unit vector နဲ့ sin နဲ့အပိုင်းပြီးပါတယ်ဟုတ်ပြီ unit vector နဲ့ sin နဲ့အပိုင်းပြီးသွားတော့ကျွန်တော်စာအုပ်စီကိုပြန်သွားကြအောင်ဆိုကျွန်တော်စာအုပ်မှာပါရှိတော့ဆိုတော့ဟုတ်ပြီဒီမှာလေးကြည့်ပါဦး find the unit vector in the direction of 2a beta minus b beta အဲ့တော့ကျွန်တော်က 2a beta minus b beta ကိုအရင်ရှာပေးရမယ်ဒါပေမဲ့အဲ့ရှာဖို့ရတဲ့ a beta ပေးတယ် b beta ပေးတယ်အဲ့ဆိုရင်ကျွန်တော်တို့ဒီလောက်ရှင်းပြပြီးရင်ကလေးတွေနဲ့တွက်လို့ရပြီဟုတ်ပြီနော်အဲ့တော့ 2a beta ဆိုတော့ a beta ကိုနှင်းနေမြောက်ပေါ့နှင်းနေမြောက်လိုက်တော့2 minus 4 2 i cap minus 4 j cap နှုတ်မယ်အဲ့တော့2 i cap တွေက2 i cap နှုတ်တော့ j ရောအဲ့တော့ဒီကောင်ကဘာလို့ဆိုတော့ minus 4 j cap minus 4 j cap minus 5 j cap ဆိုတော့ minus 9 j cap အဲ့ဒါဖြစ်သွားဒီကောင်အနှုတ်ဖြစ်သွားတော့ဟုတ်အနှုတ်ဖြစ်သွားတဲ့အတွက် minus 9 j cap အဲ့ဒါဆိုရင်ဒီပု္ပ္ပာရဲ့အဖြေဒီဘယ်လိုဖြစ်သွားလို့ဆိုတော့ဒီပု္ပ္ပာရဲ့အဖြေဒီ 2a sorry နော်ဘာလို့ရေးလို့မရမဘီဟိုဘက်ကမခေါ်လို့ပြန်ရှင်းတယ်ပါစနဲ့ရှင်းအောင်အဲ့တော့ 2a vector minus b vector ဖြစ်တဲ့အတွက် a ကိုဒီမှာဒီကောင်ကိုညီမချင်းချရေးအဲ့တော့ 2a vector a vector နေရာစားသွင်း b vector နေရာစားသွင်းရှင်းလိုက်တဲ့အခါဘာရလို့ဆိုတော့ minus 9 j cap ပြမယ်အဲ့တော့ minus 9 j cap ကိုကျွန်တော်တို့ကဘာလို့ပေးရမလို့ modulus ရှာပေးရမယ် modulus ရှာတော့ minus 9 ကိုနှစ်ထပ်တင်တော့81 root ရှာတော့9နဲ့ပြန်ရတယ်ဟုတ်ပြီအဲ့ဒီကမှာ unit vector in the direction of 2a vector minus b vector ညီမချင်းသူ့ရဲ့ modulus က9ဆို1 by 9 minus ဘာရလို့ဆို9 j cap minus 9 1 by 9နဲ့ minus 9နဲ့ခြေတော့ minus j cap လို့ရပါတယ်သူ့ရဲ့ဖြေကဟုတ်တယ်နော်တရင်လေးရမနော်တရင်လေးမိလားအကောင်လေးအိပ်ပြောသွားပြီလား
这里8表多比了，要你讲，要啊，我睇下。加啦，加啦， Tia lại mà con là 啊，来么讲啦？ mình tôi à. 那读ปัทมาเนี่ยมันตีนะตีนชาဒီစီကျတော့အဲ့ second year မှာအဲ့ခြေကပ်ပြီး ဘာမှမရေးဘူး ပြီးတော့ဘာလို့ဆိုတော့ဒီမှာ opposite direction ကိုမေးပါတယ်ခုနအတိုင်းလေးပဲကျွန်တော်တို့နည်းနည်းစီပြန်ပြီးတော့လှည့်ထားတယ်ဟုတ်ပြီနော် unit vector opposite direction အဲ့ဒါဆိုရင် a vector ပြီးတယ် modulus of a ကိုရှာ opposite direction ဆိုရင် minus a ကပ်ပေါ့ဟုတ်ပြီနော် minus a ကပ်အဲ့မှာ minus a ကပ်လို့ကျွန်တော်ဒီကောင်က2 1ဆိုတော့ root 5ပေါ့အဲ့တော့1 by root minus 1 by root 5 2 minus 1အဖြေတော့တန်းပြောလို့ရပါတယ်ဒီ ကျွန်တော်ဒီအလေးခုနကတော့ကျွန်တော်ပြောတဲ့ပေးချက်3ခုရှိသောပု္ပ္ပာပေါ့ပေးချက်3ခုရှိသောပု္ပ္ပာလေးကိုကျွန်တော်ပုံနေထဲကနေပြီးတော့တစ်ခါပြန်ရှင်းပါအောင်မယ်ဒါကတွက်ပြီးသားဆိုတော့သူ့ကိုမယူတော့ဘူးဒီအောက်ကပု္ပ္ပာကိုတွက်ပါဒါပြီးရင်ကျွန်တော်တို့နားပါမယ်ဒီနေ့find a vector which has magnitude 65အဲ့ဒါဆိုရင်သူကပေးချက်ဒီမှာ magnitude 65ပေးချက်တစ်ခုရှိတယ် magnitude 65 opposite direction ဒုတိယပေးချက်ပါပြီးရင် vector တစ်ခုကိုအဲ့တော့3ချက်ရှိတယ်ဒီ3ခုရှိတဲ့ vector တစ်ခုကိုရှာခိုင်းတယ် okay အဲ့ဒါဆိုရင်ကျွန်တော်ကမူလ vector ကိုတည်ပါမူလ vector ကဘာလို့ဆိုတော့ given ပေးထားပါတယ်မူလဗက်တာရဲ့ t unit ကိုရှာမယ်ပြီးရင်65နဲ့မြောက်မယ်ဒီမှာဆိုရင်ကျွန်တော်တို့ဘာရှိလို့ဆိုတော့ဥပမာခုနကတော့ကျွန်တော်ဥပမာပေးတယ်နော်ခဲရန်၄ချောင်းကို1600ပေးရတယ်ခဲရန်9ချောင်းသာလိုချင်တယ်အဲ့ဒါဆိုရင်ဘယ်လောက်ကျမလဲအဲ့မှာကျွန်တော်၄ချောင်းကို1600ဖြစ်တဲ့အတွက်တစ်ချောင်းသာရှာမယ်တစ်ချောင်းသာရှာတဲ့အခါဘာလို့တော့ဆိုတော့အားလုံးကုန်ကြစရိတ်1600ကိုဒီစုစုပေါင်းကိုဒီအရေးအတွက်နဲ့စားအဲ့ဒီခါမှာတစ်ချောင်းသာတ unit စာရအဲ့ဒီ unit စာအုံမှာ9ချောင်းသာလိုချင်တဲ့အတွက်အဲ့ဒီ unit နဲ့ခွန်နဲ့မြောက်တယ်အဲ့ဒီခါမှာ2800ရမယ်ဟုတ်ပြီနော်တ unit စာရှာပေးရတယ်အခုဒီပု္ပ္ပာမှာဆိုရင်ဘာလို့ဆိုတော့ဒီ a vector ညီမချင်း12 minus 5ဒါဒီမူလ vectorအဲ့ဒီကောင်ကဘယ်နှခုသာသူ့ရဲ့ပမာဏသူ့ရဲ့ magnitude ကဘယ်လောက်ရှိတော့ဆိုတော့50ဆိုတော့73ဖြစ်တယ်73ခုဒါ73ခုသာ73 unit စာတွက်ထားတာဖြစ်တယ်အဲ့ဆိုသူ့ရဲ့ unit စာကိုလိုချင်ရင်1 by 30 မူလ vector ကိုဒီ modulus နဲ့စာဒီ73ကဘယ်ရအောင်ဆိုကြက်ထားတာတော့50နဲ့73နော်ဟုတ်တယ်နော်ဆရာမတို့မျက်စိလဲနေမှာဆိုလို့50နဲ့73 5နဲ့ထက်ရ7နဲ့ထက်ရပေါင်းပြီးရူရှာရင်73နဲ့ထက်ရတယ်ရူရှာတော့73ပေါ့အဲ့ဒါဒီဘာတော့တ unit စာ a vector ဖြစ်တဲ့အတွက် a cap ပေါ့ဟုတ်ပြီ opposite direction အဲ့ဒီမှာအဲ့တော့ကျွန်တော်လိုချင်တယ် magnitude 65ဆိုတာဒါတ unit စာအဲ့ဒီ unit စာကိုဘာနဲ့တွားမြောက်မှာလဲဆိုတော့65နဲ့တွားမြောက်မှာ65နဲ့မြောက်ပြီးတော့မှကျွန်တော်လက္ခဏာချိန်ပေးလိုက်ပါအဲ့ဒါဆိုရင်ကျွန်တော်လိုချင်တာပြီးတယ်ဟုတ်ပြီနော်ဒါကအကျဉ်းရှင်းတာပါ sorry ကျွန်တော်မှားဖြတ်ပြီလားဟုတ်ပြီဒီပု္ပ္ပာလေးရှင်းတတ်သွားပြီဆိုရင်ဆရာမတို့အတော်ကြီးစာဖို့အဆင်ပြေပါပြီနောက်ခန်းတွေကအဲ့လောက်မခက်ဘူးရဲ့ဟုတ်ပြီနော်ဒီ basic လေးကလေးတွေပိုင်သွားပြီဒီဟာလေးမှပြောအောင်သင်နိုင်ပြီဆိုရင်ကိစ္စပြတ်ပါတယ်အဲ့တော့ပြတ်ပါပြီပေးထားတာက given ပေးထားပါတယ်ဘာပေးတော့ a vector ညီမချင်း12 minus 5ဟုတ်ပြီ modulus of a vector ညီမချင်း modulus of root of စနစ်နှစ်ထပ်အပေါင်း minus 5နှစ်ထပ်5စနစ်ဆိုတော့73ပေါ့အဲ့တော့root 73နှစ်ထပ်ညီမချင်း73ဟုတ်ပြီဒီနားမှာ modulus ထည့်လိုက်ရတယ်နောက်မထည့်လိုက်ရတယ်ဒါနား73အဲ့ဒါဆိုရင် unit vector unit vector ဒီ unit စာရှာပေးရမှာပေါ့ unit vector of a vector ညီမချင်း a cap ညီမချင်း1 by modulus of a vector into a vector ညီမချင်း1 by 13 a vector ကဘာလို့12 minus 5
Okay ဒီတိုင်းလေးပဲထားခဲ့ပါကျွန်တော်တို့ဘာမှမလုပ်ဘူးဝင်မမြောက်ရင်ပို့ရှုပ်သွားတတ်တယ်ဟုတ်ပြီပြီးရင်ဘာလာမှာလို့ဆိုသူကမေကွန်တိုင်းဖြေတော့မယ်မေကွန်တိုင်းဖြေတော့ကျွန်တော်အပေါ်နာလေးမှာရေးပါမယ်နော်အဲ့တော့ find a vector မေကွန်တိုင်း maybe a vector တစ်ခု which has အဲ့ဒီကောင်မှာရှိတယ် which has magnitude 65 magnitude magnitude 65 and the opposite direction OBBOSIDE opposite direction of a vector ညီမျှခြင်းလာပြီ a vector ရဲ့ဆန့်ကျင်ဘက် a vector ရဲ့ဆန့်ကျင်ဘက်ဖြစ်တဲ့အတွက် minus a vector minus a cap ပေါ့ဟုတ်ပြီနော် a vector ရဲ့ unit စာဖြစ်တဲ့အတွက်ဒီမှာ a cap ရှာပြီးသား a cap အမြောက်သူ့ရဲ့ magnitude 65နဲ့မြှောက်ပေးရမယ်ဒါပဲဘာနဲ့တူတော့ဒါကဘာလို့ဆိုတော့ခဲတန်73ချောင်းကိုအဲ့လောက်ကြတယ်တစ်ချောင်းကိုဘယ်လောက်ကြမလဲဆိုတော့ a cap ပေါ့အဲ့ဒီမှာ73ချက်ကြတယ်မဟုတ်လား unit စာလေးကဒါလေးပေါ့သူ့ရဲ့ unit စာဟုတ်ပြီနော်၄ချောင်းကို1600တစ်ချောင်းဘယ်လောက်ကြလဲ400အဲ့ဒါက a vector ဆိုတာဒါ unit စာလေးအဲ့ဒီ unit စာကိုဘယ်နှ unit ရှိတော့ magnitude 65 unit ဆိုတော့65နဲ့မြှောက်ပေးလိုက်တဲ့သဘောပါပဲအဲ့တော့ညီမချင်း minus a cap ဒီပါတော့ဆိုတော့ minus 1/13 စနေ minus 5 into 65နဲ့73နဲ့ကျင်းတော့5လီအဲ့တော့ညီမချင်း minus 5နဲ့ဝင်ရှင်းမယ်စနေ5လီ60ဆိုတော့ minus 60 minus 5နဲ့မြောက်တော့25 okay အဲ့ဒါဒီကျွန်တော်တို့ရဲ့ unit သူလိုချင်တဲ့ magnitude ပါပဲရေးပုံရေးနည်းလေးကနောက်ဆုံးနားလေးမှာတတိထားပါနောက်ဆုံးနားမှာကျွန်တော်တို့တတိထားပါမယ်အဲ့ဒီနားလေးမှာပဲကျွန်တော်တို့မှားတတ်ပါတယ်ဘယ်ဟာလေးလဲဆိုတော့ဒါလေး opposite direction ဖြစ်တဲ့အတွက် minus တက်တယ်ဒီရဲ့ opposite direction တော့ a cap ရဲ့ unit စာလေးရဲ့ opposite direction ပြီးပမာဏဘယ်လောက်ရှိတော့65ရှိတယ်အဲ့တော့65 unit ရှိတယ် a cap ရဲ့ opposite direction အဲ့ဒါနဲ့ရေးပေးရတယ်တကယ်လို့ opposite မဟုတ်ဘဲနဲ့ပြိုင်နေ PARALLEL လို့ပြောခဲ့ရင် plus or minus တက်ပေးလိုက်အဲ့ဒါဆိုရင်ဒီကောင်ရဲ့ဖြေမှာအဲ့ဒီကျရင် minus နဲ့ဝင်မရှင်းတော့ဘဲနဲ့ဘာရတော့ဆိုတော့ဒီမှာကသူ original လက္ခဏာလေးပဲကျွန်တော်တို့တက်ပေးလိုက်မယ်နော် original လက္ခဏာလေးပဲတက်ပေးလိုက်အဲ့တော့ original လက္ခဏာဆိုတော့ကြတော့ညီမချင်းဒါနော် original လက္ခဏာကအောက်မှာရှိတာအဲ့တော့ plus or minus ပေါ့အဲ့ဒါဆိုရင်ပြိုင်တဲ့အခါမှာရတဲ့ဟာဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ကိစ္စပြီးပါတယ်ဒါဒီသုံးမှတ်တန်တစ်ပုဒ်သုံးနှိပ်စာအုပ်ထဲမှာအဲ့ဒါမျိုးနှစ်ပုဒ်တွဲထားတယ်ဟုတ်ပြီနော်အဲ့ဒါမျိုးနှစ်ပုဒ်တွဲထားတဲ့ဟာလေးရှိတယ်အဲ့နှစ်ပုဒ်တွဲပြီးတော့9မှတ်ပေးတာပါအဲ့ဒါကိုကျွန်တော်တို့နောက်နေ့ကျမှသွားရအောင်ဟုတ်ပြီနော်နောက်နေ့ကျမှသွားရအောင်အလုံးကျေးဇူးတင်ပါတယ်ကျွန်တော်ကျေးဇူးရှင်လေးပဲရောက်သွားမှန်းမသိတော့29ဟုတ်လေအဲ့ဒါလေကျေးဇူးတင်ပါတယ်ဆရာကြီးရှင် ကျေးဇူးပါ